မင်္ဂလာပါဒီနေ့မေဂလိုက်ဆိုင်းစာနေပြီးတော့ကြီးမှုဘူးကတော့ပြုလုပ်တဲ့ဝက်ဘီနာပေါ့အင်တာနက်မှာကျမကြီးနဲ့ပတ်သက်လို့ဟောပြောပွဲပေါ့အထူးဖြင့် COVID-19 နဲ့ကမ္ဘာကာယယောဂနဲ့ပတ်သက်လို့သိသိသိရများကိုပြောတဲ့ဟောပြောပွဲမှာတယောက်အချိန်ပေးပြီးတော့အချိန်ပေးပြီးနားထောင်နေကြတယ်အဲ everyday များ audience တွေအားလုံးပေါ့ကျွန်တော်အနေနဲ့မင်္ဂလာပါလို့ဥစ္စာကိုကွန်ဆက်တာပါလေအဲ့တော့လေအတူတူကျွန်တော်တို့ဒီနေ့ဟောပြောပွဲကိုအချိန်ပေးပြီးနားထောင်နေကြတဲ့အတွက်အဲ audience ကိုကျွန်တော်တို့ပရိသတ်များကိုလည်းကျွန်တော်အထူးပဲအဲကျေးဇူးတင်တဲ့ကြောင့်ဥစ္စာပြောကြလို့ပါလေနောက်တစ်ခုကကျွန်တော်တို့ဒီ life science ကိုမကကျွန်တော်တို့ဒီ webinar ပေါ့ live ကျွမ်းတာကို webinar ကိုဆက်သက်ရစီစဉ်ပြီးတော့အခုညီပံမှုပြီးတဲ့ mega life science ဆိုလဲကျေးဇူးတင်တဲ့အကြောင်းဥစားပြောကြလို့ပါတယ်အဲ့တော့ကျွန်တော်တို့ဘာကြောင့် covid 19ကမ္ဘာကာယယောဂနဲ့ပတ်သက်လို့ပြောရလဲဆိုတော့ကျွန်တော်တို့အားလုံးသိကြတဲ့အတိုင်းဒီကမ္ဘာကာယယောဂကအားလုံးအတွက်ကအသက်ဆန်းဖြစ်နေပါတယ်ဖြစ်တဲ့ယောဂနဲ့ပတ်သက်လို့လဲအဲ covid 19 ဆိုတဲ့ novel corona virus ပေါ့ virus အသက်ဖြစ်တဲ့သူ့အကြောင်းကိုကျွန်တော်စဖြစ်ကြတဲ့အချိန်မှာကျွန်တော်သိပြီးတော့မသိကြဘူးအဲနည်းနည်းပဲသိတယ်ကျွန်တော်နည်းနည်းပဲသိတယ်ဆိုတာအရင်ကဖြစ်ခဲ့တဲ့ကမ္ဘာကာယယောဂတွေပေါ်မူတည်ပြီးတော့ဒီကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးကျွန်တော်တို့အနည်းငယ်ကျွန်တော်သိတာရှိတယ်ဒါပေမဲ့အများကြီးကတော့ကျွန်တော်ဒီယောဂအကြောင်းမသိဘူးပိုးအကြောင်းမသိဘူးယောဂဖြစ်စဉ်အကြောင်းမသိဘူးဘူထုံးနေအကြောင်းမသိဘူးပေါ့အဲလိုလုံးဝမသိတာနေပြီးတော့ဒီဇင်ဘာလကုန်နေစဖြစ်ခဲ့ရတာကျွန်တော်တို့အခုမေလထဲမှာ24ရက်မေလကုန်ကနီးလောက်ရောက်တဲ့အချိန်မှာကျွန်တော်တကဘာလုံးမှာထုတ်ခဲ့သိပ္ပံကြီးကြပါ Scientific Journal စီမှာဒီအကြောင်းနေနဲ့ပတ်သက်လို့publication တွေပေါ့ paper တွေအများကြီးပဲထွက်လာတော့ကျွန်တော်ကလည်းပတ်သက်တော့ knowledge တွေပေါ့အသိပညာတွေကနေ့စဉ်နဲ့များဆိုလို့အစ်စ်တွေအများကြီးပေါ်လာတယ်ပေါ့ပေါ်လာပြီးတော့တချို့လဲ scientific journal တွေပေါ့ဒီပန်နဲ့ဆိုင်တဲ့စိတ်ပညာနဲ့ဆိုင်တဲ့ journal တွေဖတ်တဲ့လူတွေရှိမယ်အများကြီးကတော့ social media ပေါ့ social media မှာပေါ်နေတဲ့ရေးနေတဲ့ဟာတွေပေါ့ blog တွေကိုဖတ်တာပြီးတော့အဲ့မှာမှန်တာတွေလည်းရှိတယ်မှားတာတွေလည်းရှိတယ်လူတွေကိုထိတ်လန့်အောင်လို့လူတာတွေပို့ပြီးတော့ပြောတာတွေလည်းရှိတယ်ပေါ့အဲ့တော့ knowledge explosion ပြရတဲ့လူတွေမှာရှုပ်ထွေးမှုတွေလည်းဖြစ်နိုင်တယ်ကြောက်ရွံ့မှုတွေဘယ်လိုပဲနဲ့ထိတ်လန့်မှုတွေလည်းစိုးရိမ်မှုတွေဖြစ်စေနိုင်တယ်အဲ့တော့အဲ့ဒါတွေကိုကြောက်ရွံ့မှုတွေစိုးရိမ်မှုတွေအာမရေမရာဖြစ်မှုတွေကိုကျော်လွှားနိုင်လို့ကမှန်ကန်တဲ့သတင်းအချက်အလက်တွေအတိအကျပြောဖို့လူတွေလို့ကျွန်တော်ယူဆတဲ့အတွက်တကမ္ဘာလုံးကထွက်သမျှကျွန်တော် channel တွေကကျွန်တော်လည်းလူမိသမျှကျွန်တော်ရှာဖွေစုဆောင်းထားတဲ့အချက်အလက်တွေတွေကနေပြီးတော့ကျွန်တော်မူတည်ပြီးတော့ဒီပြောမှာဖြစ်ပါတယ်အာမေလာ24ရက်နေ့ဒီရသမြပေါ့ကျွန်တော်ဇန်ဒီဇင်ဘာနေ့19ဒီဇင်ဘာလ January လနေ့စပြီးမေလာထိပေါ့ကျွန်တော်လေးလနေပါနားလနေပါပေါ့အာနေ့စဉ်ကျွန်တော်မြေချူပြန်နားထောင်နေတဲ့ဖတ်ရှုနေတဲ့သတင်းချက်လက်တွေကိုကျွန်တော်အမြင်နဲ့မျှဝေမှာဖြစ်ပါလေအဲ့တော့ဒီမှာတစ်ခုပြောဖို့ကကျွန်တော်ကမြန်မာနိုင်ငံစီးကျူးသူကျူယောဂသင်းရဲ့ဘောမောခရဲ့ဥက္ကရဘောမောခဒေါက်တာပြည့်စုံလာဖြစ်ပါလေကျွန်တော်ရဲ့အဓိကအထူးကဘာသာရအနေနဲ့ကတော့ကျွန်တော်ကစီဂျူတူဂျူထူးကူပါလေ။နော်စီဂျူတူဂျူထူးကူတဲ့အခါမှာနောက်ပိုင်းမှာလည်းပြောတာပါလာပါလိမ့်မယ်။အာစီဂျူတူဂျူယောဂကဒီယောဂဆိုးဝါးစွာဖြစ်တဲ့တိပြောက်တဲ့နှုန်းသားနဲ့ဆိုးဝါးစွာဖြစ်တဲ့ယောဂတွေမှာပါတော့ကျွန်တော်ပို့ပြီးတော့အထူးပြုပြီးတော့ကျွန်တော်ဒါကိုအာရုံစိုက်ပြီးတော့ကျွန်တော်လေ့လာပြီးကျွန်တော်သိတော့ပြောမယ်။ဒါပေမဲ့ကျွန်တော်ဒီ infection ပေါ့ယောဂကူးတဲ့ယောဂများနဲ့ infection နဲ့ပတ်သက်လို့ယောဂပိုးပေါင်းများနဲ့ပတ်သက်လို့ကျွန်တော် expert လို့ပြောတာတော့ကျွန်တော်ဥစားဝန်ခံထားပါမယ်။အဲ့တော့ကျွန်တော်တိတိလောက်ကိုကျွန်တော်ပြောပါမယ်ကျွန်တော်တိတိလောက်ကို share ပါမယ်ကျွန်တော်တိတိလောက်ကိုမေးတာကိုဖြေပါမယ်เนาะအဲ့တော့ချက်ချင်းမဖြေနိုင်လို့ရှိရင်လည်းကျွန်တော်ပြန်ပြီးတော့ share ပြုစုဆောင်ပြီးကျွန်တော်ပြန်ဖြေပါမယ်ပေါ့ဒါကတော့အာကျွန်တော်ရဲ့အဲဥစွာအာကျွန်တော်ရဲ့ introduction ပေါ့အဲ့တော့ဒီနေ့ကျွန်တော်ပြောမှာကတော့ knowledge of covid ပေါ့ 19 knowledge on the covid 19 for the daily life နေ့စဉ်နေထိုင်ရေးကမှသိသိသိထားတဲ့အချက်တွေကိုကျွန်တော်မူတည်ပြီးပြောမှဖြစ်ပါတယ်အထူးဖြင့်တော့ဒီနေ့ကကျွန်တော်တို့ကမြန်မာနိုင်ငံတစ်ခုလုံးမှာရှိတဲ့ဆေးဝါးပညာရှင်တွေ pharmacist တွေစီးဆိုင်တွေပိုင်ရှင်တွေစီးဆိုင်ရောင်းတဲ့လူတွေ nurses တွေနဲ့အဓိကယူရပါတယ်အဲ့မှာကျွန်တော် public ပေါ့ကျွန်တဲ့လူထုကိုလည်းကျွန်တော်ဒါစိတ်ပံဝန်ဆက်လည်းကြည့်နေတယ်အားလုံးကိုယူရပါတယ်အဓိကတော့ဆောင်းဝင်မှုတဲ့လူထုကိုယူရတာဖြစ်တဲ့ကြောင့်မို့ကျွန်တော်မြန်မာလူပဲကျွန်တော်ပြောပါမယ်တက်နေမြတချို့ site တွေကကျွန်တော်အင်္ဂလိပ်လိုဖြစ်နေပြီပဲလေကျွန်တော်ဗမာလူပဲကျွန်တော်စက်နေများရှင်းပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောတဲ့အချိန်မှာ COVID-19 ဆိုတာပါလေကိုရိုနာဗိုင်းရပ်စ်ဆိုတာပါလေလူတွေမှာ
ဖြစ်ပွားတဲ့ကိုရိုနာဗိုင်းရပ်စ်ရဲ့အစဗျာလာတဲ့ဘယ်လိုဖြစ်တာလဲ governance ဘယ်လိုပြန်နေလဲမြန်မာနိုင်ငံမှာခြေတည်မှုရှိတယ်ယောဂလက္ခဏာတွေယောဂရှာဖွေဖော်ထုတ်မှုတွေယောဂကာကွယ်ရေးနည်းလမ်းတွေပေါ့ကျွန်တော်နေတက်နေမြရတဲ့တဏှာကြီးပေါ့တဏှာကြီးကလာတော်တွေမှာတက်နေမြပြည့်စုံလို့ကျွန်တော်မိနိုင်မြမိအောင်ကျွန်တော်ပြောပါမယ်အဲ့တော့ပထမဆုံး COVID-19 ဆိုတာပါလဲ COVID COVID-19 ပေါ့ COVID-19 ဆိုတာ coronavirus infectious disease ပေါ့2019မှာဖြစ်ထွက်တဲ့ COVID COVID ပေါ့ coronavirus infectious disease 2019ကိုကျွန်တော်အတူကောက်ကမ္ဘာ့ကျန်းမာရေးဘက်ကနေပေးထားခြင်းဖြစ်ပါတယ်အဲ့တော့ယောဂနာမည်က COVID-19 ဖြစ်ပါတယ် COVID-19 ပေါ့ COVID-19 ဖြစ်ပါတယ်ယောဂပိုးကိုကြတော့ကျွန်တော်ကဒီယောဂရဲ့အဓိကလက္ခဏာကအပြင်းထန်ပေါ့လက်တလောဖြစ်ပေါ်တဲ့အပြင်းထန်အသက်ရှူလမ်းကြောင်းဆိုင်ရာယောဂဖြစ်တဲ့အတွက် Severe Acute Respiratory Syndrome ပေါ့အဲ့ဒါဖြစ်စေတဲ့ virus နဲ့မြန်မာ corona virus ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ severe acute respiratory syndrome corona virus လို့ခေါ်ပါတယ်ဒါပေမဲ့လို့တက္ကသိုလ်2002ခုနှစ်တုန်းမှာလည်းကျွန်တော်တို့အဲ့ဒီ SARS ပေါ့ SARS လို့ခေါ်တဲ့ severe acute respiratory syndrome ကဖြစ်ခဲ့ပူးတယ်အဲ့တော့အဲ့ဒီကောင်ဖြစ်တဲ့ပိုးကလည်း corona virus ပဲအဲ့ဒီပိုးနဲ့ဒီပိုးနဲ့က genetically ပေါ့ visa အဖြစ်ဆက်ဆက်နေတဲ့အတွက်ဒီပိုးကိုတော့ကျွန်တော်ကနောက်မှပေါ်တဲ့ပိုးဖြစ်တဲ့ဆိုတော့ number 2တက်ပြီးတော့ SARS COVID 2ဆိုပြီးတော့ကမ္ဘာ့ကျန်းမာရေးဖွယ်နဲ့ပညာရှင်များနေပြီးတော့နာမည်ပေးထားပါတယ်အဲ့တော့ယောဂနာမည်ဒီ COVID-19 ယောဂဖြစ်စေတဲ့ပိုးဒီ COVID SARS COVID-2 အဲ့တော့ဒီပိုးဘယ်ကစဖြစ်လဲဒီယောဂဘယ်ကစဖြစ်လဲအားလုံးသိကြတဲ့အတိုင်းပဲတက္ကသိုလ် 2019 ခုနှစ်ဒီဇင်ဘာလထဲမှာအတွေ့အပြည်နိုင်ငံတရုတ်နိုင်ငံဝူဟန်မြို့ကနေစပြီးတော့ဖြစ်ခဲ့ပြီးတော့ဒီကမ္ဘာလုံးကိုပြန့်နှံ့သွားတာဖြစ်ပါတယ်အဲ့တော့ဒါ coronavirus နဲ့ပတ်သက်လို့ကျွန်တော် coronavirus ဆိုတာ corona ဆိုတာကျွန်တော် crown ကိုခေါ်ပါတယ် crown ဆိုတာကျွန်တော်တို့ဘီယင်းနေဆောင်တဲ့ကျွန်တော်တို့တရဖူပေါ့အဲ့ဒီပုံစံပုံဒီကျွန်တော်ကဒီတကယ်တော့ speaker ဆိုအလုံးလေးပေါ့ကျွန်တော်တို့ golf ball လို့အလုံးလေးပေါ့ tennis ball လို့အလုံးလေးပေါ့အဲ့ဒီအလုံးလေးရဲ့အထဲအပြင်မှာကျွန်တော်အကာရှိပါတယ်အဲ့ဒီအကာက lipids ပေါ့အစီလွှာနှလွှာနဲ့ကျွန်တော်တို့ကာထားပါတယ်ကာထားပြီးအလယ်မှာတော့ယောဂဖြစ်စေတဲ့ကျွန်တော်တို့ RNA ပေါ့သူရဲ့ visa ကတော့ RNA ဆိုတဲ့ visa ပေါ့ single stranded positive RNA လို့ခေါ်တဲ့ဒီ visaတချောင်းပါတယ်ဗော RNA နေပြီးတော့နှစ်ထပ်ယောဂပိုးတွေထပ်ပြီးတော့ဝါချင်းဖြစ်ပါတယ်အဲ့တော့ဒီမှာပြောချင်တာကျွန်တော်ဒီပုံမှန်လဲပင်အပ်လေးလို့ပဲအနီရောင်လေးတွေကျွန်တော်တွေ့ပါလိမ့်မယ်အဲ့ဒါအဓိက spike protein လို့ခေါ်ပါတယ်အဲ့ဒီ protein ကအဓိကအဲ့ဒီအပ်လေးတွေကအဲ့အပ်ကလေးလိုဟာလေးတွေကကျွန်တော်တို့မှာသွားပြီးတော့ယောဂခန္ဓာကိုယ်ထဲရောက်သွားတဲ့ချိန်မှာခန္ဓာကိုယ်ထဲမှာရှိတဲ့ cells တွေပေါ့သက်ရှူလမ်းကြောင်းမှာရှိတဲ့ cells တွေက ACE2 ဆိုတဲ့ receptor ပေါ့ယောဂလက္ခဏာနဲ့နေရာပေါ့ receptor ပေါ့အဲ့ညမှာသွားပြီးတော့တက်သွားပြီးတော့သွားပြီးတော့အန်ခိုက်ကြည့်လိုက်ပေါ့ကျွန်တော်တို့မီးကိုကျွန်တော်ဖွင့်မယ်ဆိုရင်မီးပလက်ကိုကျွန်တော်ပလက်ကောင်းပလက်နိုင်မရှိတဲ့ပလက်ကိုကျွန်တော်ပလက်ကောင်းသွားပြီးတက်လိုက်တော့ကွက်ကလေးကိုဝင်သွားတော့ဝင်သွားပြီးတော့မီးကဆက်ပြီးတော့ခလုတ်ပုတ်လိုက်လာတယ်အဲ့လိုပဲဆိုတော့ခန္ဓာကိုယ်ထဲမှာရှိတဲ့ ACE2 ဆိုတဲ့ receptor ယောဂပူလက်ခံတဲ့နေရာကကျွန်တော်နိုင်ရမတက်ထားတဲ့ကျွန်တော်ပလက်ခွက်ပေါ့အဲ့မှာကျွန်တော်အဲ့ဒီလာပြီးတက်တဲ့ပလက်ကကျွန်တော်ဆိုတော့ပြော S protein ပေါ့အနီရောင်ပင်ရလေးတွေဖြစ်ပါတယ်ဒါအရေးကြီးပါလေယောဂလာပြီးခန္ဓာကိုယ်ထဲကိုလာပြီးတော့တွဲတယ်သူကလာတွဲတာပါလာတွဲပြီးတော့မှခန္ဓာကိုယ်ထဲကိုရှိမှရှိတဲ့ဆဲတွေကိုစိတ်ဝင်သွားတာဖြစ်ပါတယ်ဝင်သွားတဲ့အခါကျတော့အထက်မှာယောဂတွေဆက်ဖြစ်ပါတယ်ယောဂတွေကဘာဖြစ်လဲဆိုတော့ဒီ RNA လို့ပြောတဲ့အလယ်မှာရှိတဲ့ခွေနေတဲ့ဗီဇာလေးပေါ့ဗီဇာလေးကဆက်ကြည့်ပြီးတော့ဒါတချောင်းပဲပေါ့အဲ့အနေတခါလေခန္ဓာကိုယ်ထဲဝင်သွားတာနဲ့တင်းပေါင်းများတာတန်းပေါင်းများတာခန္ဓာကိုယ်ထဲမှာသူကဆက်ပြီးပွားတာအဲ့ဒီ RNA အကြောင်းဖြစ်ပါတယ်အဲ့ RNA ကိုပွားအောင်လုပ်တဲ့ဆရာဘောင်းလုတ်ပြီးတဲ့ design ကတော့ကျွန်တော်RD RP လို့ခေါ်တယ်ပေါ့ RNA dependent RNA polymerase ပေါ့ကျွန်တော်အခုခေတ်စားနေတဲ့ဟိုတလောက FDA ကနေပြီးတော့တိပိလိုက်တိမှတ်ပြလိုက်တဲ့ remdesivir ဆိုတာ remdesivir အဲ့ဒီ RD RP မှာအဲ့ဒီ enzyme တော့ပိတ်တယ်အဲ့တော့ cell တွေထပ်ပြီးတော့ RNA cell တွေထပ်ပြီးတော့ဘွားလို့မရဘူးပေါ့ genetic တွေထပ်ဘွားလို့မရဘူးပေါ့အဲ့ကြောင့်ယောဂတက်တဲ့မှုတက်တာမှုမြန်တယ်တိပြောက်မှုနုံတာလည်းမြန်တယ်ပေါ့ဆိုပြီးတော့ဒါယောဂရဲ့ကုထုံးရဲ့အခြေခံဒါဖြစ်ပါတယ်ဒီမှာဒီပုံမှန်ကျွန်တော်တခုပြောချင်တာပါလဲဆိုတော့အပြင်လောကအဝိုင်းလုံးအလုံးလေးကအကာလေးကာထားတာဖြစ်ပါတယ်အဲ့ဒါ lipophilic ဆိုတာကျွန်တော်အစီလောနှစ်လောဖြစ်ပါတယ် bilayer ဖြစ်ပါတယ်အထူးဖြင့်အပြင်လောကအပြင်ကိုလှည့်နေတဲ့အလောကသူကသူက lipid အစီဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒါကြောင့်မို့ကျွန်တော်တို့ကဆက်ပြာတို့ကျွန်တော်တို့echo ဟောပါတယ်မိသား echo ဟောပါတယ်ရက်ပြန်ပါတယ်လက်တန်စီးတွေပေါ့အဲ့ဒါကြီးနဲ့ကျွန်တော်ကဖြည့်ဆည်းလို့သူ့ဒီပိုးကိုတတ်လို့ရတာဖြစ်ပါတယ်ကျွန်တော်လက်မှာ
ဥပမာလက်မှာကျွန်တော် CD ပေးပြီးဆိုရင်ကျွန်တော်ဟင်းချက်လိုပဲပေးပြီးထင်းစားလိုပဲပေး CD ပေးပြီးဆိုကျွန်တော်ဆက်ပြန်တဲ့စီလိုက်ဆိုရင်ကျွန်တော်လက်တွေတန့်ရှင်းသွားတယ်အဲ့ဒီဘောပဲဘာကြောင့်လဲဆိုတော့သူ့ရဲ့အလွာကအစီလွားနဲ့ကွာထားတာဖြစ်တဲ့ကြောင့်လက်စေးလိုက်ခြင်းအဖြစ်ဆက်ပြန်တဲ့စီလိုက်ခြင်းအဖြစ်အကိုဟောပါတဲ့ရက်ပြန်တဲ့စီလိုက်ခြင်းအဖြစ်အဲ့ဒီနေရံတဲကိုစိတ်ဝင်သွားပြီးတော့အဲ့ဒီ virus ဒီနေရံကြီးကပေါက်သွားပြီးပိုးကတေသွားတယ်ပေါ့အဲ့ဒါကြောင့်မို့ကျွန်တော်လက်စေးတဲ့အခြေခံကဒီအပြင်းလွားအစီယူလာကြောင့်ကျွန်တော်လက်စည်းနိုင်တယ်ပေါ်ဆက်ပြန်တဲ့လက်စည်းချင်းဆက်ပြန်ကသူ့အကျိုးရှိတယ်။နောက်အကိုဟောကအကျိုးရှိခြင်းဖြစ်ပါတယ်ပေါ့။အဲ့တော့အဓိကအကျိုးပြောရရင်တော့သူ့ရဲ့ family အကြောင်းကျွန်တော်သိသိပြောအဓိကတော့ corona virus ပေါ့။ corona virus ကကျွန်တော်တို့ alpha, beta, gamma ဆိုရှိတယ်။ကျွန်တော်တို့ကတကယ်တကယ်တော့ဒီယောဂပူက gamma ပူဖြစ်ပါတယ်။အဲ့ဒီ beta ပူဖြစ်ပါတယ်။ beta corona virus ဖြစ်ပါတယ်။ beta corona virus ကအရင်ကဘယ်မှာဖြစ်ဘူးလားဆိုရင်တော့ကျွန်တော်နှစ်ခါဖြစ်ခဲ့မှုတယ်တက်ဂရစ်2001 2002တုန်းကကျွန်တော်တို့ဟောင်ကောင်တို့ဘာလို့ရှစ်ဘက်ချမ်းပါပေါ့ SARS ဆိုပြီးတော့ပြင်းထန်ပေါ့လက်တလောပြင်းထန်တက်ချူလမ်းကြောင်းဆိုင်ရာယောဂဖြစ်ခဲ့မှုတယ်နော် 2002 လောက်တုန်းကအဲနောက်တစ်ခုကကျွန်တော်တို့2000နောက်ဆယ်စုနှစ်တခုကြာလာတော့2012လောက်ကြာတော့ Middle East မှာရှေ့လယ်ပိုင်းမှာသူမြင်Saudi Arabia မှာတက်ကလောက်ကြရတဲ့ဆီကျွန်တော်တို့ကူးတဲ့ယောဂပေါ့ MARS ပေါ့ကျွန်တော်ဖြစ်ခဲ့ပူတယ်အဲ့တော့ဒီပုံမှာကြည့်ခဲ့လို့ဆိုရင်ကျွန်တော်တို့2002တုန်းကအပေါ်ဆုံးမှာကျွန်တော်တို့ကျွန်တော်တို့ပြင်းထန်ယောဂဖြစ်ခဲ့အသက်ရှူလမ်းကြောင်းဆိုင်ရာယောဂဖြစ်ခဲ့ပူတယ်အခုမားစ2012ခုမှာဖြစ်တယ်အခုကျွန်တော်2020ခုနှစ်မှာရှင်းနေကြလဲအခါကျတော့ကျွန်တော်အခု SARS-CoV-2 ကြောင့် COVID-19 ဆိုတဲ့ကမ္ဘာကယောဂဖြစ်လာတယ်ပေါ့ကျွန်တော် SARS-CoV နဲ့ကျွန်တော် SARS နဲ့မားစတော့ကျွန်တော် epidemic ပဲယောဂဖြစ်ပွားနှုန်းတာမန်တဲ့ပုံများတယ်ဒေတာတစ်ခုမှပဲဖြစ်ခဲ့တဲ့အခု SARS-CoV ကတော့သူတို့ကပို့ပြီးတော့ဆိုးတယ်သူကယောဂကူးစက်မှုနှုန်းထားပို့ပြီးမြန်တယ်ကူးစက်မှုနှုန်းထားပို့ပြီးတော့များတယ်ယောဂပြန့်နှံ့မှုကနားများတယ်အဲ့တော့အခုဝူဟန်မှာဖြစ်ခဲ့တဲ့ဟာနေပြီးတော့ရပ်ပိုင်းတော်တွေမှာပဲတူပြီမှာရှိတဲ့ပြည်နယ်အားလုံးသူတို့ကူးစက်သွားတယ်ကူးစက်သွားပြီးတော့ပထမဆုံးပြည်ပကိုဆက်ရောက်တဲ့ပြည်မှာယူရီးယားကိုပထမဆုံးဆက်ရောက်တယ်နောက်ပြီးတဲ့အခါကျတော့ကျွန်တော်တို့ကပဲအီရန်ကိုရောက်တယ်အီတလီကိုရောက်တယ်ယူရိုပိုဥရောပကိုရောက်တယ်ပြီးတော့ UK ကိုရောက်တယ်အင်္ဂလန်ကိုရောက်တယ်ပြီးတဲ့အခါကျ US ကိုရောက်တယ်ပေါ့ဆိုတော့အခုဒီကမ္ဘာလုံးမှာအသေးအတန်လေးဖြစ်နေကြတယ်ပေါ့ဒီ data ကိုကျွန်တော်ပြပါမယ်ဆိုလိုချင်တာကတော့ဒီပုံမှာပြည်ယောဂပူတွေဘယ်ကလာလဲဆိုတော့ပညာရှင်တွေတေချာတိကျမသိဘူးဒါပေမဲ့တက်တီတာသကားတွေကတော့ဘာပြောလဲဆိုတော့ bed လို့ခေါ်တဲ့ကျွန်တော်တို့လင်းနို့ပေါ့လင်းနို့ကနေစတယ်လို့ဆိုတယ်ဒါပေမဲ့လင်းနို့ကပူကလူကြီးကိုဓာတ်လိုက်မတော်ဘူးဓာတ်မှာဓာတ်ခံပူရောဓာတ်ခံတိတ်ဆန်တဲ့ကောင်မှာစပြီးပွားရသေးတယ်အဲ့တော့ဘက်တရားနေပြီးတော့နင်းနောနေပြီးတော့ကျွန်တော်တို့ကဂျာခန်အကောင်ကိုကျွန်တော်တို့စီဗစ်လို့ခေါ်တဲ့ကြောင်တစ်မျိုးပေါ့တောကြောင်တစ်မျိုးဦးတယ်အဲ့ရနေပြီးတော့2002တုန်းက2002တုန်းကကျွန်တော်တို့ SARS ပေါ့နော်အသက်ပြင်အသက်ရှူလမ်းကြောင်းပြင်းထန်အသက်ရှူလမ်းကြောင်းဆိုင်ရာယောဂအဲ့တော့ outbreak ဖြစ်ခဲ့တယ်နောက်ပြီးတော့2002မှာတစ်ကလုတ်တယ်တစ်ကလုတ်ကနေတစ်ဆင့်ကျွန်တော် MARS ပြောတယ် Middle East ပေါ့ကျွန်တော်အရှေ့လယ်ဘက်မှာဖြစ်တဲ့တက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေဖြစ်တယ်အခု2002မှာတော့ကျွန်တော်တို့ဂျာခန်အကောင်ကိုကျွန်တော်သေချာမသိဘူးပေါ့ဒါပေမဲ့ကာဂိုလင်လို့ခေါ်တယ်ကျွန်တော်တို့တင်းကွေဂျာအကောင်ကိုကုရဖြစ်နေတယ်ဆိုပြီးတော့သိပ္ပံပညာရှင်ကယူဆထားတယ်ပေါ့အဲ့တော့ဘက်တက်နေစတယ်လင်းတို့ကနေစလဲဂျာခန်အကောင်တကောင်ကနေခံပြီးတော့လူရှိကိုကုလာတယ်ပေါ့အဓိကဒါကိုပြောချင်တာဖြစ်ပါတယ်အဲ့တော့ဒီနေ့ကာလမှာဘလောက်ဘာတွေဖြစ်နေကြလဲပေါ့ဒီနေ့ကာလမှာဘလောက်ဘာတွေဖြစ်နေကြလဲဆိုတာ John Hopkins ရဲ့ကျွန်တော်တို့ dashboard ပါယောဂအခြေအနေကိုစောင့်ကြည့်နေတဲ့ dashboard ကဒီကု24ရက်နေ့ကျွန်တော်မိနစ်9နာရီမှာကျွန်တော် download လုပ်ထားတာဖြစ်ပါတယ်အဲဒီမိနစ်9နာရီအခြေအနေက5တန်းပေါ့5တန်းသမား3တန်းဒီဘာလို့မှလူကြီးဖြစ်နေတယ်အဲ့တော့သိပြောက်တဲ့နှုန်းသားနေနဲ့ဆိုရင်3သိန်းနဲ့4000နဲ့2000ကျော်ဒီကဘာလို့မှတည်နေတယ်အဲ့တော့အများဆုံးဖြစ်တဲ့နိုင်ငံတွေကိုဒီဇာတ်ထဲမှာကြည့်လို့ရပါတယ်ကျွန်တော် United States ပေါ့ American နိုင်ငံကတသန်းနဲ့6,000-6,000ဖြစ်နေတယ်အဲ့ဒါပြီးရင်တော့မိနစ်တရရဲ့စာပြီးတော့ကြော်တက်သွားတာပါလေဆိုတော့ Brazil ပေါ့ Brazil က3,000-4,000-5,000ကျွန်တော် Russia ဆို3,000-3,000အဲ United Kingdom ပေါ့ကျွန်တော်တို့2,000ခွဲကျွန်တော်တို့ Spain 2,000-3,000 Italy မှာ2,000-2,900ပေါ့ကျွန်တော်ကြည့်လိုက်လို့ဆိုရင်အားအသင့်စရာပဲပေါ့ကမ္ဘာမှာကျမိုင်းနဲ့ပတ်သက်ချမ်းသာတယ်ကျမိုင်းနဲ့ပတ်သက်လို့အတော်ဆုံးသူတို့ရှင်မှာဆံဝင်အကောင်းဆုံးဆိုတဲ့နိုင်ငံတွေပေါ့နော်စီးပညာနဲ့ပတ်သက်လို့ရှည်တမ်းပြီးပြီးတော့ဥဆောင်နေတဲ့နိုင်ငံတွေပေါ့သူတို့အများဆုံးဖြစ်နေတာတွေ့တယ်နော်တွေ့ရတယ်အဲ့ဒါအားအသင့်စရာပဲဘာကြောင့်လဲသေပြောင်းလို့ကြည့်လိုက်ရင်လည်း US မှာ
အများဆုံးသေးတယ်ဒါ 9,900 သေးနေတယ်ကျွန်တော်တို့ United Kingdom မှာ UK မှာဆို 3,600 အဲ့မှာကျွန်တော်တကယ်တရားကွာပြီးဆရာဝန်ကြီးတွားလို့လုပ်နေတာသူတော်မှနောက်ကောင်းတိမတက်လို့ဆိုသေသွားရှာတယ်နော်အင်တန်ကိုနှမျောเสียကောင်းတယ်ဒါဒီလိုနိုင်ငံကြီးအဲကျွန်တော်တို့ထင်ကြီးခဲ့တာအခုလို့ဟိုကကြတော့သူတို့လည်းအဲကျွန်တော်လည်းသိပြီးတော့ဘင်းသာလိမ်သာပဲသိပြီးတော့ကျွန်တော်တို့ preparedness ပေါ့သိပြီးတော့ preparedness မလုပ်ဘူးဆိုတော့ပြင်ဆင်ထားခြင်းမရှိဘူးဒါကိုအလေးနဲ့ထားပြီးတော့ပြင်ဆင်ခြင်းမရှိဘူးအဲအကြောင်းမလို့သူတို့ဒီလိုယောဂတွေအပြင်းအထန်တွေဖြစ်တယ်ပေါ့အားလုံးသိကြတဲ့အတိုင်းပဲဒီယောဂအရှေ့တိုင်းသားတွေဖြစ်တာပါ Chinese virus ပါဆို Donald Trump ဆိုရင်ကျွန်တော်တို့အင်တန်ပြည့်ရွယ်ကြူတာနော်အဲ့တော့သူတို့တရားကပွဲမလို့ကြတော့သူတို့ဒီယောဂတွေအခုကြမှာမနိုင်မရှိနိုင်မကင်နိုင်နေဖြစ်နေကြတယ်အဲ့မှာဗမာနိုင်ငံမှာဘလောက်ဖြစ်နေလဲလို့ကြည့်လိုက်ဒီပုံမှာကျွန်တော်ကြည့်လို့ရပါဒီမှာ200ဆိုတာဘာမှပေါ့ဗမာကြီးမှာနိုင်ငံပေါင်းနိုင်ငံပေါင်း200နဲ့ဗမာ200နဲ့တယောက်ရောစင်မှာ confirm ပေါ့ဒီနေ့မနေ့ရ200နဲ့တယောက်ရှိတယ်နောက်ပြီးတော့အခုဗမာနိုင်ငံပါဝင်ပေါ့ကမ္ဘာနိုင်ငံပေါင်း188နိုင်ငံ188နိုင်ငံမှာယောဂပြန့်နှွားပြီးတော့ဖြစ်ပွားနေတယ်ပေါ့ဖြစ်ပွားနေတယ်ပေါ့နော်အဲ့တော့ဗမာနိုင်ငံရဲ့အခြေအနေဒါကျန်းမာရေးဝန်ကြီးဌာနအနေပြီးတော့ပြထားတဲ့အခြေအနေပါကျန်းမာရေးဝန်ကြီးဌာနဆိုရင်တော့ကျွန်တော်လူပေါင်းဒီနေ့မနေ့အထိပေါ့ 18,000 ကျော်စစ်ခဲ့တဲ့အချိန်မှာကျွန်တော်တို့200တယောက်ပိုးတွေ့တယ်အဲ့ထက်ကနေပြီးတော့6ယောက်ပြေခဲ့တယ်ယနေ့ကမှပိုးတွေ့ပြီးတော့120ရာယောဂမတွေ့တော့ဘဲနဲ့ယောဂပျောက်ကင်းသွားပြီလို့ကြေညာထားတယ်ပေါ့အဲ့မှာသရောတယ်မှာစောင့်ကြည့်နေယောဂဖြစ်နေကြီးရှိတယ်ဖြစ်နေရရှိလို့ဆိုပြီးတော့တတိဝိရိယထားပြီးတော့တတိလုံးမှာစောင့်ကြည့်နေတဲ့လူပေါင်း4,500ကျော်ရှိတယ်ပေါ့အဲ့တော့တမန်နဲ့တခြားနိုင်ငံတွေနဲ့ကြည့်လိုက်ရင်တော့ဘဝနိုင်ငံဖြစ်မှတော့အာတော်တော်လေးနည်းပါတယ်အဲတစ်ချက်ပေါ့တစ်ခုကတော့လေကာကွယ်ရေးနီလန်းတွေကိုနိုင်ငံတော်အစိုးရကနိုင်ငံတော်ရဲ့တာဝန်ရှိဆုံးပုဂ္ဂိုလ်ကအစဦးဆောင်ပြီးတော့လုပ်တဲ့ချိန်မှာအဲအလေးနဲ့ထားပြီးကာကွယ်တဲ့တစ်ချက်လည်းပါပါတယ်နောက်တစ်ခုကအလုံး coordination ပေါ့ကဏ္ဍပေါင်းစုံပေါ့ကျမရေးတခုတည်းမဟုတ်ဘူးလူမျိုးဝင်ကြီးဌာနကျန်တဲ့နိုင်ငံသားရေးဝင်ကြီးဌာနခီးတော်လာရေးဝင်ကြီးဌာနကျန်တဲ့နေဆက်စီပင်အကုန်ချိမြဝင်ကြီးဌာနเนาะအကုန်လုံးကဝိုင်းဝန်းပြီးပူးပေါင်းပြီးတော့ဆောင်ရွက်ကြတဲ့အတွက်ကြောင့်လည်းပါပါတယ်နောက်တစ်ခုကပြည်သူလူရဲ့ပူးပေါင်းဆောင်ရွက်မှုကြောင့်လည်းကျွန်တော်ဒီလောက်ယောဂါကိုအခြေအနေကိုမဆိုးဘူးထိန်းထားနိုင်တာဖြစ်ပါတယ်အဲနောက်တစ်ခုကလည်းအခုတော့ဖြစ်နေသေးတယ်ပေါ့ဒါမကောင်းတဲ့ဘက်ကပြောရင်တော့နည်းနည်း negative outlook ကကြည့်ရင်တော့လည်းtesting ဘောယောဂကို detect လုပ်တယ်ယောဂကိုလုပ်တယ်ဆိုတာကျွန်တော်ယောဂပူဘလောက်ဆန်းနေတယ်ပုံမူတာပေါ့အမေရိကန်မှာအများကြီးတွေ့တာမျိုးပြောနေသူကတိတ်တိတ်လေးကိုတိတ်နဲ့ချီပြီးဆန်းနေတာပေါ့တိတ်နဲ့ချီပြီးဆန်းပြီးတော့တိတ်နဲ့ချီပြီးတော့တွေ့နေတာပေါ့အဲကျွန်တော်နိုင်ငံမှာတော့အခုမှ 18,900 ပေါ့ကျွန်တော်နိုင်ငံအခြေအနေရပေါ့ကျွန်တော်ရှိတဲ့ resources ကကျွန်တော်တက်နေပြကျွန်တော်စမ်းသပြတဲ့မှာတော့လောလောဆယ်200တယောက်ပဲရှိသေးတယ်ပေါ့အဲ့တော့ကျွန်တော်ပြောချင်တာဘာကြောင့်ဒီယောဂဒီလောက်ဆိုးတယ်ပေါ့ COVID-19 ကမ္ဘာဒီကယောဂကြီးကအဓိကဒီအသက်ရှူလမ်းကြောင်းပေါ့အသက်ရှူလမ်းကြောင်းတွေနှာခေါင်းတွေဝင်လာတယ်ပြီးတော့နှာခေါင်းတွေအောက်ဒီတော့အသက်ရှူလမ်းကြောင်းတွေလည်းဝင်သွားတယ်ပေါ့နောက်ဆုံးသူတို့ကဘယ်ရောက်သွားလဲဆိုအသက်ရှူလမ်းကြောင်းရဲ့အဆုံဆုံးမှာရှိတဲ့လေအိတ်လေးတွေပေါ့လေဆဲလေးတွေပေါ့အက်ဘူလာဆိုတဲ့လေဆဲလေးတွေပေါ့ဒီလေဆဲလေးတွေကိုရောက်သွားတယ်အဲ့ဒီအက်ဘူလိုက်တွေလေအိတ်ကလေးကသူ့ရဲ့ပုံစံကိုကျွန်တော်ဒီဘက်မှာကြည့်လိုက်လို့ရှိရင်ညာဘက်ထိတ်ဆုံးမှာကြည့်လိုက်လို့ရှိရင်လေအိတ်ကလေးကိုလေအိတ်လေးမှာအထက်မှာဆဲလေးနဲ့ကာထားတယ်ဆဲလေးနဲ့လိုင်းလုပ်ထားတယ်ဖုံးထားတယ်အဲ့မှာ human site 1နဲ့ human site type 2ဆိုတာရှိတယ်။ human site type 1ဆိုတာတော့ဒီ epithelial cell ရဲ့အပြင်မှာရှိတဲ့ကျွန်တော်သွေးကြီးမြင်လေးပေါ့။ကျွန်တော်စံကြည်မြင်သွေးကြောလေးတွေရနေပြီးတော့ oxygen တွေထင်ရတဲ့သွေးနီဥတွေရနေပြီးတော့ oxygen တွေကိုလေတွေရနေပြီးရွှေသွင်းနေတဲ့လေတွေက oxygen တွေကိုအဲ့သွေးနီဥတွေပေးတယ်။သွေးနီဥကထင်ရတဲ့ carbon dioxide တွေကိုဒီထဲအသက်ရှူတဲ့ cell ကလေးထည့်ပြီးတော့သူကအပြန်ရှူထုတ်ဖြစ်တယ်ပေါ့။ဒါ human site 1 ညာလုပ်ပေးတယ်Pneumocyte 2တွေကတော့ဘာလို့ခွေလဲဆိုတော့အဲ့ဒီအလုံးလေးဒီအသက်ရှူတဲ့လေအကလေးကိုပြားမနေအောင်လို့ပေါ့သူနေရင်လို့တက်တော့တင်းတင်းဖြစ်နေအောင်လို့ပေါ့တင်းနေအောင်လို့ပေါ့နော်ကြားကံပေးတဲ့ surfactant ဆိုတဲ့ surfactant ဆိုတဲ့ WC ကိုထုတ်ပေးတယ်ပေါ့အဲ့ဒီ COVID-19 ကအဓိကအဖြစ်ဒီအသက်ရှူလမ်းကြောင်းနေစပြီးဝင်လာပြီးရင်သူကအဲ့ pneumotech ဆိုတဲ့အဲ့ pneumocyte ပေါ့ type 2ကိုသွားပြီးတော့အဲ့ယောဂပူကဝင်တယ်ဝင်တဲ့အခါကြားလို့ရှိရင်သူကဘာဖြစ်လဲဆိုတော့အဲ့ဒီအက်ဘူလာလေးကိုတောင့်တင်းအောင်လုပ်ပြီးတဲ့ surfactant ဆိုတဲ့ဟာမထွက်နိုင်တဲ့ခါကြတော့တက်တော့တင်းတဲ့ဆဲလေးကပြုံပြန့်မနေတော့ဘူးလေကလေးတွေပြားချက်သွားနိုင်တယ်ပေါ့အဲ့တော့အောက်ဆီဂျင်ရှူသွင်းတာနဲ့အောက်ဆီဂျင်ကာဗွန်ဟိုက်ဒရိုက်ရှူထုတ်တာတွေပေါ့အဲ့မှာတော့အနောက်ချက်ဖြစ်နေတယ်အဲ့တော့ SARS-CoV-2 ကအလယ်မှာရှိတဲ့ RNA ဆိုတဲ့ဗီဇာလေးကပေါ့
သူကဒီဆဲလေးမှာလာပြီးဝင်တယ်ဝင်ပြီးဆဲလေးထဲမှာသူကပွားတယ်ဆဲလေးမှာပွားတဲ့ချိန်ထဲမှာပဲအဲ့ဆဲလေးကိုလည်းသူကတပ်ပြလိုက်ဆက်ဆဲလေးကိုတပ်ပြလိုက်တယ်နောက်တစ်ခါသူကအဲ့ဒီဆဲအပြင်မှာရှိတဲ့ဒီတွေးကြောလေးတွေရဲ့တွေးကြောလေးတွေမှာရှိတဲ့အပြင်ကိုစိတ်ထွက်နိုင်တဲ့အာပေါ့ဘတ်စကလာပါမီမတီကိုများစေတယ်အဲ့တော့တွေးတဲ့အရည်တွေကအပြင်ထွက်လာတယ်အပြင်တက်တာကပထမဆုံးတွေးနီတွေးကြောမြင်နဲ့အပြူလာဆဲလေးအပြူလာတွေရဲ့ဂျာထဲမှာရှိတဲ့ interstitial space မှာရည်တွေနဲ့ပတ်ချလဲဝိုင်းကိုဝင်နေကြတဲ့ interstitial အဒီမှာဖြစ်တယ်ပေါ့နော်နောက်ကြတဲ့အခါကျတော့သူတို့ကအဲ့ရနေစင်အဲ့အရည်တွေကဒီအဒီအသက်ရှူတဲ့လေလေးသေးတွေဝင်ကုန်တယ်အဲ့တော့ gas exchange တော့လေရှူခြင်းကိုသွားပြီးတော့အနှောက်အယှက်ဖြစ်တယ်ပေါ့နောက်တိတ်ဆိုးလာတဲ့ယောဂဆိုးလာတဲ့အချိန်ကျရင်တော့ surfactant တွေလည်းမတတ်တော့ဒီလေအိတ်တွေကတော်တော်တင်းနေကားနေတော့တင်းတင်းရင်းနေနဲ့ပေါင်းနေတော့ပဲသူတို့ကပြားချက်တယ်နဲ့အဲ့တဲ့အဲ့ထဲမှာလေထဲမှာလည်းလေစားပါးတွေဖြစ်လာတယ်ဆိုတော့ရည်တွေပေါ့အပြင်းဝင်လာတဲ့ရည်တွေနဲ့အဲ့ဒီရည်တွေမှာပါတဲ့ပရိုတင်းတွေပေါ့အကောင်လုံးခဲကျက်ပြီးတော့ပြုတ်သိပ်ပြီးတော့အဲ့မှာနျူမိုနီးယားဖြစ်သွားတော့အဲ့ဒါစီဘီယားပေါ့ဆိုးတဲ့အချိန်ဒီမှာဒါတော့အကြမ်းမြင့်နေနဲ့ကျွန်တော်နေနဲ့အကြမ်းမြင့်နေနဲ့ပြောချက်ဖြစ်တယ်အဲ့တော့အဓိကအားဖြင့်တော့ကျွန်တော်တို့က SARS-CoV-2 ကဝင်လာပြီးရင် virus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  ကဝင်လာပြီးရင်အာသူတို့ကအသက်ရှူလမ်းကြောင်းကိုဝင်ယုံနေမကဘူးသူတို့နှလုံးကိုလည်းထိနိုင်တယ်နှလုံးကိုလည်းထိနိုင်တယ်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့နှလုံးကိုလည်းထိနိုင်တယ်နှလုံးကိုလည်းထိနိုင်တယ်အဲဒါရိုက်ပေါ့နှလုံးကြွက်သားတွေကထိခိုက်မှုပျက်စီးမှုဘိုင်ယိုကာရိုက်တွေဖြစ်တဲ့နှလုံးလုံးလို့တဲ့ယောဂလည်းဖြစ်နိုင်တယ်နှလုံးမှာအဲကျွန်တော်တို့နှလုံးကုန်တာမမှန်တဲ့ဟာတွေလည်းဖြစ်နိုင်တယ်နောက်အသက်ရှူလမ်းကြောင်းမှာသွားပြီးထိတဲ့အတွက်ကြောင့်သူကနျူမိုနီးယားတွေဖြစ်နိုင်တယ်နောက်တစ်ခုကကျွန်တော်တို့နှလုံးတွေးကြောကျင်းတဲ့ယောဂါတွေဖြစ်နိုင်တယ်နောက်တစ်ခုကကျွန်တော်တို့တွေးကြောတွေမှာအသက်ရှူလမ်းကြောင်းကျွန်တော်လမ်းကအစုတ်ထဲမှာရှိတဲ့တွေးကြောကြီးတွေမှာပဲဖြစ်ဖြစ်နှလုံးမှာရှိတဲ့တွေးကြောပဲဖြစ်ဥနှောင်းမှာရှိတဲ့တွေးကြောတွေမှာဖြစ်ဖြစ်တွေးခဲတဲ့ဓာတ်တွေပုံပြီးဖြစ်တယ်ပေါ့အဲ့လိုပုံပြီးအကုန်ဖြစ်တယ်ပေါ့အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီယောဂါတွေပေါ့ပုံပြီးဆိုးဆိုးလာတယ်ပေါ့နော်ပုံပြီးတော့ဆိုးဆိုးလာတယ်ပေါ့နော်အဲ့တော့ဒီယောဂဆိုးလာတဲ့အကြောင်းရင်းကခန္ဓာကိုယ်ထဲဝင်လာပြီး cytokine storm ဆိုတာဓာတ်ပစ္စည်းတွေပေါ့ interleukin 1 to 6 to 12 to 22 to 18 to အဲ့လိုဟာတွေကရှိထားတဲ့ပုံပြီးထွက်လာတယ်ပေါ့ထွက်လာပြီးတဲ့အခါကျတော့အဲ့ဒီဓာတ်ပစ္စည်းတွေကဆဲတွေခန္ဓာကိုယ်ထဲမှာရှိတဲ့ class တွေကိုပတ်ပစ်လိုက်တယ်အဲ့တော့ခန္ဓာကိုယ်ထဲမှာရှိတဲ့ class တွေကိုပျက်စီးပို့ပြီးတော့ယောဂကနောက်ဆုံးဒီကိုယ်လုံးမှာရှိမြအင်္ဂါတွေအကုန်လုံးထိခိုက်ပျက်စီးမှုဖြစ်တယ်ပေါ့ဒါအကျဉ်းပြင်းနေတယ်ကျွန်တော်ပြောတာအဲ့တော့ဒီယောဂဝင်လာပြီဆိုရင်ဒါယောဂလက္ခဏာပေါ့ကျွန်တော်လူတို့တက်ကိုရေးကြည့်တာကတော့သောရလက္ခဏာရေးဒါလူတို့လက္ခဏာယောဂလက္ခဏာပါလဲပေါ့အဲ့တော့ဝင်လာလို့ရှိရင်ကျွန်တော်ယောဂကမတိမတလေးဖြစ်တဲ့မိုင်းရနေပြီးတော့ပြင်းထန်တဲ့အထိဖြစ်နေတယ်ဒါပေမဲ့အများစုက my stage မှာပဲရှိမယ်เนาะယောဂမပြင်းထန်တဲ့အဆင့်မှာရှိမယ်เนาะ20ရာခိုင်နှုန်းတော့ပဲယောဂပြင်းထန်တဲ့အဆင့်ရှိနေတယ်အဲ့ဒီမှာကျွန်တော်ပြောဦးတာယောဂဝင်လာပြီကိုယ်ဝင်လာပြီခန္ဓာကိုယ်ထဲမှာ14ရက်2ရက်ကနေ14ရက်ကြာမှယောဂလက္ခဏာစပြီးတော့လက္ခဏာပြနေတယ်အဲ့ဒါကို incubation period ရဲ့ယောဂအစပြိုးတဲ့အချိန်ကြီးလို့သတ်မှတ်တယ်ဒီကာလအရေးကြီးတယ်ပေါ့နော်ဒီကာလအရေးကြီးတယ်ပေါ့နော်ကျွန်တော်ဟိုကျွန်တော်တုတ်ကွေးတို့နော်ကျန်တဲ့ကျန်တဲ့ယောဂရင်းတဲ့ကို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 ယောကျန်တဲ့ယောဂရင်းတဲ့ကိုတွားပြီးတော့အဲသူကပုံပြီးနည်းနည်းလေး2 to 14 days မှာကျွန်တော်ရှိနေတယ်ပေါ့နော်အဲ့တော့ယောဂလက္ခဏာနေနဲ့ဆိုရင်အဓိကအဖြစ် American CDC ကယောဂခုနှစ်ခုလက္ခဏာခုနှစ်ခုဝေပြထားတယ်။ဘာလဲဆိုတော့ချောင်းဆိုးမယ်အသက်ရှူမောမယ်အသက်ရှူအပ်ခက်မယ်ဖျားမယ်ချမ်းမယ်စိတ်စိတ်ချမ်းမယ်ကြွက်သားတွေကိုက်မယ်ဆော့ထုတ်လက်ချောင်းနာမယ်အဲအနံ့ဓမ္မမှုအနံ့ဓမ္မမှုအရတာမရှိသေးတော့ဘူးလို့ဖြစ်တာဒီအမျိုးခုနှစ်ခုကိုဒါ American CDC ကဒီခုနှစ်ခုကိုသူကသူရဲ့မှာဒါအဓိကထားရမယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်ကျန်တဲ့ပြို့တယ်အန်တယ်ဝင်းသွားတယ်ပေါ့ဒီလိုယောဂါတွေလည်းကျွန်တော်တို့ဖြစ်နိုင်သေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့လူပေါင်း4000ကျော်ဖြစ်ခဲ့တဲ့လူပေါင်း4000ကျော်ကိုတိဥပပထမဆုံးဖြစ်ခဲ့တဲ့ဝမ်မှာ WHO နဲ့ကျွန်တော်တို့တရုတ်ကရဲ့တရုတ်ကကျွမ်းကျင်ပညာရှင်များရဲ့လေ့လာချက်စာတမ်းအရဆိုရင်တော့89ရာခိုင်နှုန်းကအဖျားရှိမယ်89ရာခိုင်နှုန်းကအဖျားရှိမယ်ကျွန်တော်ကဒါကိုပြောတဲ့အကြောင်းရင်းပါလဲဆိုတော့89ရာခိုင်နှုန်းဖျားမှာလူတိုင်းမဖျားဘူးကျွန်တော်ပြစီခြင်းနဲ့နောက်တစ်ခါအခုနောက်ပိုင်းမှာယူရိုပနဲ့အမေရိကလာတဲ့ဟာတွေကစဖြစ်ကစားမှာ39ရာခိုင်နှုန်းတော့ပဲ
ပြတယ်ဆိုလိုတာဒီကျွန်တော်ကလမ်းရလူကိုနှခုကျွန်တော်တမတာဂိုင်းတမမီတာဂိုင်းအကန်းနဲ့ကျွန်တော်စစ်နေတဲ့ဟာမှာအပြားမရှိလို့ဆိုပြီးတမပေါ့ဖို့ကျွန်တော်ဆိုလိုတာလူတိုင်းအပြားမရှိနိုင်ဘူးဒါပေမဲ့ ICU ထဲရောက်တဲ့ချိန်ကျရင်တော့အလိုနီပါကျွန်တော်အပြားရှိတယ်ပေါ့ကျွန်တော်ဒါလေးတစ်ခုသိဖို့ကျွန်တော်ပြောချင်တယ်နောက်တစ်ခုကချောင်းဆိုးတယ်ပေါ့ dry cough လို့ပြောတော့လေနောက်ပိုင်းကျတဲ့အခါကျရင်ကျွန်တော်သလိပ်တွေထွက်လာနိုင်တယ်နောက်တစ်ခုကအတိက fatigue ပေါ့လူကဘာမှမသိဘူးအားမရှိဘူးနုံးခွေးနေတယ်ပေါ့နော်ဒီယောဂလက္ခဏာဖြစ်ပေါ်တဲ့ဒုံတာတွေကိုကျွန်တော်ပြောတယ်အဲ့ဒီမှာကျွန်တော်တို့ WHO နဲ့ China တို့ report လုပ်တဲ့ symptom အားလုံး14ချက်ရှိတယ်ပေါ့ဒါပေမဲ့ကျွန်တော်လူထုတွေအရေးကြီးတာကကျွန်တော်တို့ covid ယောဂသည်ဘာနဲ့သူပြောတဲ့ယောဂလက္ခဏာကြီးလိုက်ရှင်ကျွန်တော်ခရိုင်းပြနေကြတုတ်ကွေးနဲ့လည်းမားနေတယ်ပြီးတော့ကျွန်တော်တို့ပမုံကူလို့ခေါ်တဲ့နာစီချောင်းစုပ်ပေါ့ဒီလိုတမန်ယောဂနဲ့လည်းမားနေတယ်အဲ့ဒါဘယ်လိုများခွဲမလဲပေါ့အဓိကအဖြစ်တော့ကျွန်တော်တို့ပြောချင်တာကသူရဲ့ incubation ယောဂပြောတဲ့အချိန်က14ရက်ထိကြာနိုင်တယ်အဲဒါပေမဲ့တုတ်ကွေးမှာဆိုတရက်ကနေ4ရက်ပဲလူနာယောဂရှိတဲ့လူနဲ့တရက်တော့တည်တယ်တရက်က4ရက်တော့တော့သူကယောဂကူးမယ်နာစီချောင်းစုပ်ဆိုရင်လည်းကမောကူရှိတဲ့လူနဲ့300ရက်တော့တော့ယောဂကူးမယ်ဒါ COVID-19 ဒီ14ရက်ထိကိုကျွန်တော်စိတ်မချဘူး14ရက်တော့တော့ယောဂလက္ခဏာတွေပေါ်လာနိုင်တယ်အဲ့မှာအဓိကအဖြစ်တော့နော်ကျွန်တော်ကချောင်းဆိုးတာက common ဖြစ်တယ်ချောင်းဆိုးတာကလူတိုင်းလူတော်တော်များဖြစ်တယ်အသက်ရှူမောတယ်ကျွန်တဲ့ဟာရအဲ့လိုအသက်ရှူမမောဘူးနော်သူကအသက်ရှူရကြက်တယ်နော် fever ကျွန်တော်ချိန်မှာ common ဖြစ်တယ်ဆိုတော့နာစီချောင်းဆိုးလို fever ရှိလို့ရှိတာမရှိဘူးတုတ်ကွေးမှာကျွန်တော်ဖြားတာဖြစ်တိုင်းတယ်နောက်တစ်ခုက fatigue ပေါ့နှုံးကိုရင်းနေတာလူကနှုံးနေတယ်မလုပ်ချင်ကိုယ်ပဲကိုယ်နေနေတယ်ဆိုတာ covid-19 မှာရှိတယ် flu မှာရှိတယ် flu နဲ့နော် flu ဆိုတာကျွန်တော်တုတ်ကွေးပေါ့ယာစီတုတ်ကွေးပေါ့ယာစီတုတ်ကွေးနဲ့ယာစီတုတ်ကွေးကဒီ fluကိုဗစ်မှာမရှိတာဘာရှိလဲဆိုတော့ तू ကဒီဘုံလုံးကြိုက်ခဲတာကဒါယာတိလူမွေးမှာတည်တာအဲအကြောင်းတုတ်ကွေးဖြစ်ပြီဆိုကျွန်တော်ကိုွေးပြီးနေချင်တယ်ကြိုက်ခဲပြီးဇင်းလုံးဒိန်လုံးချီတည်တယ်ကျွန်တော်ကိုွေးနေချင်တယ်ကျွန်တော်ဒီလိုဖြစ်တယ်ခေါင်းနေကြိုက်တယ်ခေါင်းနေကြိုက်တယ်ခေါင်းနေကြိုက်တယ်နော်အရသာတွေသမစ်စားချင်တယ်မရှိလုံးဝပြတ်သွားတယ်ကိုဗစ်ကအဲ့လောက်ထိမကြည့်ဖြစ်တော့ဖြစ်နေတယ်ဒါပေမဲ့အဲ့လောက်ဖြစ်ဘူးအဲ့တော့တူလိုဂျိုလုံးကြိုက်ခဲနေခေါင်းနေကြိုက်တယ်အစာတောက်တွေပြက်တယ်အဲကျွန်တော်အဖျားရှိချင်မှရှိမယ်အဖျားရှိချင်လည်းရှိမယ်အဲ့ဒါကိုဗစ်တော့ဖြစ်နေဒါပေမဲ့မမောဘူးအဲ့ဒါဆိုရင်ကျွန်တော်တုတ်ကွေးဖြစ်ဖို့များတယ်။နောက်နှာကြီးမယ်နှာရည်တချို့ရဖြစ်မယ်မဖြားဘူးနော်နောက်တစ်ခုကလက်ချောင်းလေးနာမယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ကဆိုတော့တမန်နှာကြီးချောင်းဆိုးဖြစ်ဖို့များတယ်ပေါ့နောက်တစ်ခုကကိုဗစ် -19 ဆိုရင်တော့ချောင်းဆိုးတာမကအောင်ကျန်တဲ့မောတဲ့ဟာတွေပေါ်လာတယ်နောက်တစ်ခုကကျန်တဲ့ဟာတွေနဲ့ကွာတာပါလဲဆိုတော့သူကချမ်းတယ်ချမ်းတဲ့ကမှတုံတယ်ကျွန်တော်တုတ်ကွေးလိုပဲကျွန်တော်တို့မငှက်ဖြားလိုမျိုးပေါ့ဒါတွေ shaking ပေါ့တုံတာပို့ပြီးတော့ covid-19 မှာဖြစ်တယ်ပေါ့ဒါကတော့ကျွန်တော်တို့တမန်ဖြစ်ဆက်ခွဲကြလို့ရအောင်လို့ပေါ့တုတ်ကွေးနဲ့ကျွန်တော်တို့ဒီ covid-19 နဲ့ common cold လို့ခေါ်တဲ့တမန်နဲ့ချောင်းစုံနဲ့ကျွန်တော်တို့ဘယ်လိုခွဲမလဲဆိုတာလေးအကြံပြုကျွန်တော်ညီပြပြချင်းဖြစ်တယ်အဲ့တော့ကောင်းပြီယောဂဖြစ်ပြီယောဂဘယ်လိုကူးမလဲအဓိကကယောဂရှိတဲ့လူကချောင်းစုံလိုက်တယ်ဟောဒါမို့နှာချိလိုက်တယ်အဲ့ရင်ထွက်လာတဲ့အရည်အဆက်ကလေးတွေပေါ့ droplet လေးတွေခေါ်တယ်အဲ့ဒါလေးတွေကတဖက်မှာရှိတဲ့သူ့ချိန်မှာရှိတဲ့လူရှိတဲ့တိုက်ရိုက်ရောက်သွားပြီးဟိုတက်ကရှူလိုက်ပြီးတော့ဟောတောင်မျက်စိတဲ့ကိုထိသွားလို့မျက်စိတဲ့ကိုဝင်သွားမျက်စိတဲ့ကိုအဲ့အဆက်လေးဝင်သွားနောက်တစ်ခုယောဂကူးသွားနေတယ်အဲ့ဒါကအဲ့လိုမကူအောင်လို့အဲ့ကြောင့်နှာစီးဖြစ်တဲ့လူချောက်ဆိုးတဲ့လူနဲ့အနည်းဆုံး1မီတာလို့ပြောတယ်3ပေလောက်ကျွန်တော်ခွာနေပါပိုစိတ်ချအောင်လို့ကျွန်တော်6ပေလောက်2မီတာလောက်ခွာနေဖို့ကျွန်တော်လုပ်ရတယ်အဲ့ကြောင့်ခက်ခွာလေးပြပါဆိုဒီဟာကိုပြောတာအဲ့တော့ချောက်ဆိုးတဲ့လူကအဲ့ရနေတဲ့အဆက်လေးနော် droplet လေးတွေကြောင့်ကူးနေတယ်နောက်ကအဲ့ droplet တွေကများသောဖြင့်10 micrometer နော်တိတိလေး10 micrometer လောက်ရှိတဲ့အတွက်သူတို့ကလေထဲမှာဝေးတိတ်သွားနေပြီသူကအောက်ကိုကျတာချောင်းဆိုးလိုက်တဲ့အောက်ကိုကျတယ်ကျတော့ပတ်ဝန်းကျင်မှာရှိတဲ့ဇပွဲတွေလူသုံးဆောင်ပစ္စည်းတွေမှာအဲ့ဆရာပိုးပါတဲ့အဆက်ကလေးတွေရှိနေတယ်ရှိနေတယ်အဲ့ဒါကိုကျွန်တော်တို့နောက်တစ်ယောက်ကလာပြီးတော့အဲ့ဇပွဲကိုကင်တယ်ဆရာသုံးဆောင်ပစ္စည်းတွေကိုကင်တယ်ကင်တဲ့အချိန်မှာကင်တဲ့အချိန်မှာတန်တဲ့အချိန်မှာယောဂကင်တဲ့အချိန်မှာယောဂဆက်ကင်တဲ့အချိန်မှာအဲလက်မှာပါသွားတယ်ယောဂကူကပြီးတော့ကိုယ်မျက်နှာကိုကိုယ်ကကင်တယ်နှာခေါင်းကိုကင်တယ်ပေါ့အဲ့ဒါဆိုယောဂကူတော့သွားတိုင်းကူးသွားနိုင်တယ်ပေါ့အဲ့တော့အဲ့ဒါကြောင့်မို့ကျွန်တော်နောက်ဆုံးယောဂကောက်ွယ်ရေးမှာကျွန်တော်ကအဲချောင်းဆိုးတဲ့လူချောင်းဆိုးရနေပြီးတော့ယောဂကူးသွားတဲ့လူကအဲသူကလူရှူလက်ဒါရိုက်ကူးနိုင်တယ်ဘေးနာပစ္စည်းတွေပုံမှန်ယောဂကူးတွေကြပြီးတော့အဲ့ဒါကိုတော့လူတယောက်ကကင်မိတယ်ကင်ပြီးပြီးတော့ကိုယ်မျက်နှာတွေပကိုင်အဲ့တော့
အဲကြောင့်မို့လက်မစည်းဘဲနဲ့မျက်နှာကိုမကင်ပါနဲ့လို့ကျွန်တော်တို့ယောဂကာကောင်ကြီးမှာပြောကြတယ်ပေါ့အဲ့တော့အဲ့ဒါကဟိုကင်လို့လားဆိုတော့ကျွန်တော်တို့သူတင်တဲ့လုပ်ထားတာရှိပါတယ်အော့စဖို့ဒ်မှာနော်တက်ကိုကျောင်းသားတွေကိုကျွန်တော်လုပ်ထားတဲ့ study ကဘာပြောလဲဆိုတော့လူတယောက်ကကိုယ့်ဝိုက်ကိုမတည်ဘဲနဲ့တဲ့ကိုယ့်ဝိုက်ကိုမတည်ဘဲနဲ့မျက်နှာနှောင်းအာပါဇက်ပေါ့အဲ့ဒါမျိုးတနည်းအနည်းဆုံး23ကြိမ်ကင်တယ်အဲ့တော့ကျွန်တော်လည်းအဲ့ဒါဖတ်ပြီးတဲ့နောက်ပိုင်းလက်နှာမကင်နဲ့ဆိုတော့ကျွန်တော်စိတ်ကအကင်စိတ်ကိုပေါက်နေတယ်အဲ့တော့ everything များလဲနားထောင်ကြတဲ့ပရိသတ်များလဲအဲသတိထားဖို့ကိုမျက်နှာကိုတက်နေပြလက်မစည်းထားဘဲနဲ့လက်နဲ့နှာခေါင်းကိုဟိုကင်လိုက်တယ်နှာခေါင်းကိုကျွန်တော်ကင်လိုက်မျက်နှာကိုပုတ်လိုက်တယ်မျက်လုံးကိုပုတ်လိုက်တယ်ပါးစပ်ကိုပုတ်လိုက်တယ်အဲ့ဒါကယောဂပြန်ပြန်ကြောင်းဖြစ်တယ်ဆိုတော့ကျွန်တော်တို့သိထားဖို့လိုပါတယ်အဲ့တော့အရေးကြီးတဲ့အချက်ချက်ကဘာလဲဆိုတော့ are not လို့ပြောနေတဲ့ good color မှာယောဂတယောက်ကိုဖြစ်ခဲ့လို့ရှိရင်အဲ့ယောဂကိုဖြစ်တဲ့လူကအဲ့ယောဂကိုဖြစ်တဲ့လူကအဲနောက်ထပ်နှစ်ယောက်ခွဲအနောက်ကခေါ်တဲ့နောက်တယောဂပူရှိတဲ့လူကနောက်ထပ်လူပြောင်းထိပြန်တယ်သူ2ယောက်ခွဲနဲ့3ယောက်ထိနော် 2.5 ထိကူးနိုင်တယ်အဲ့ဒါတယောက်ကနေပြီးတော့နောက်တကိုကူးတဲ့ကာလက4ရက်ပဲကြာတယ်အဲ့ဒါ serial interval လို့ခေါ်တယ်4ရက်ပဲကြာတယ်4ရက်တော်တော်ကူးသွားနိုင်တယ်ဒါကိုဒီမှာကြည့်လိုက်ရင်ဒီတယောက်ကနေပြီးတော့3ယောက်ကိုကူးသွားနိုင်တယ်4ရက်တော်တော်မှာအဲ့3ယောက်ကလည်းတစ်ခါ3ယောက်စီကူးမယ်အဲ့3ယောက်တော့လည်း3ယောက်စီကူးမယ်ကူးတဲ့ချိန်မှာကျွန်တော်ဒါကိုကျွန်တော်တွက်ပြသွားပါတယ်so integration ကယောဂတယောက်ကလူနာတယောက်ကအာယောဂရတယ်ရပြီး4ရက်အတော်တွင်မှာသူကနောက်ထပ်လူနာ3ယောက်ကိုသူကယောဂကူးသွားနေတယ်အဲ့ဒီဇော်ရ3ယောက်ကလည်းနောက်ထပ်4ရက်မှာเนาะ6ရက်မှာနောက်ထပ်9ယောက်ရောက်သွားပြီအဲ့9ယောက်ကလည်းနောက်ထပ်4ရက်မှာကျွန်တော်28ယောက်ရောက်သွားပြီနောက်ထပ်4ရက်မှာကျွန်တော်81ယောက်ထိရောက်သွားနေတယ်အဲ့တော့လူနာတယောက်နဲ့ဆက်ခဲ့တာဒီယောဂလက္ခဏာကျွန်တော်တရက်ကနေ2ရက်ကနေ14ရက်ကလည်းကျွန်တော်နှစ်ပတ်ကြာတယ်အဲ့အတော်တွင်မှာကျွန်တော်လူနာတယောက်ကနေပြီးတော့ကျွန်တော်80နဲ့တယောက်ထိကျွန်တော်ကူသွားနိုင်တယ်အဲ့တော့လူနာတယောက်ချင်းတယောက်ချင်းဒီဘလောက်ရေးကြည့်တယ်ဆိုတာကိုကျွန်တော်ကပြောအဲ့တော့ယူကနာယောဂရှိပြီအဲ့ရှိတဲ့လူကိုကျွန်တော်ခွဲထားလို့ဘလောက်ရေးကြည့်တယ်ပေါ့ယောဂရှိတယ်မရှိဘူးမသိဘူးပန်တရားရှိလို့ရှိရင်အဲ့ဒီလူကကိုယ်အသိစိတ်တတ်နဲ့ရှောင်နေဘူးဘလောက်လိုပြီလဲဆိုဒီပုံစံပြတယ်ပေါ့ကျွန်တော်ကဥပမာလေးပြောမယ်ဘဝကြီးကအလုံးသိပါတယ်ဘာသာရေးခန္ဓာတစ်ခုလုတ်တယ်နော်ဘာသာရေးခန္ဓာတစ်ခုလုတ်တယ်အဲ့တော့ကျွန်တော်ကိုဗစ်ကျွန်တော်တရားနဲ့တယောက်တွေ့တာရဲ့အဲ့ဒီက50 60ကျော်ကအဲ့ဘာသာရေးခန္ဓာကနေပြီးတော့သွားခဲ့တဲ့လူတွေမှာကူးခဲ့တာပြတယ်ဒါဘာသာရေးခန္ဓာကိုကျွန်တော်ဘာမှမပြောဘူးကျွန်တော်ပြောတာကူးတာကိုကျွန်တော်ပြောတာအဲ့ဒါမျိုးလားဒီကဖြစ်ခဲ့ပြီးသားကျွန်တော်တို့ကိုရီးယားနိုင်ငံမှာနော်ယောဂတင်းနည်းကအရင်ကောင်းတယ်စပြီးတော့ဇန်နဝါရီလ20ရက်နေ့မှာယောဂပုံစားရောက်ပြီးဆိုရင်ခါလေကိုရီးယားဆိုရကခါလေကာကွယ်ရေးတွေအများကြီးလုပ်တယ်လုပ်ပြီးလူနာတွေကိုတခါတည်းအကုန်လုံးလူနာတွေကိုအကုန်လုံး isolate လုပ်တယ် quarantine လုပ်တယ်ပေါ့အဲ့ဒါမှာယောဂလက္ခဏာမရှိဘူးဒါပေမဲ့ယောဂပုံပုံနဲ့ယောဂလက္ခဏာမရှိတဲ့လူတယောက်ကဒီကူးဆိုတော့အဲ့ဒီမြို့ကိုသွားတယ်။သွားပြီးတော့အိမ်မှာပဲဖျားဆူဝတ်တော့အဲဆူဖျားဆူတောင်းပွဲပေါ့နော်။ချက်မှာသွားပြီးတော့ဆူတောင်းပွဲတက်တယ်။ဒီမှာမှာယောဂလက္ခဏာကြည့်သူယောဂကြည့်မှမသိဘူး။ဒါပေမဲ့အဲ့အနေဆက်ကူတာအထောင်နဲ့တောင်းနဲ့ကြည့်ပြီးတပြေလုံးကိုပြန်လုပ်တယ်။နော်။ဆိုတော့ကျွန်တော်တို့ကလူတယောက်ကနေပြီးတော့စတာဘယ်လောက်ဆိုတော့81ယောက်ကူးနိုင်တယ်။81ယောက်ထိ16ယောက်တော်တယ်။အဲ့16ယောက်ကနောက်တစ်16ယောက်မှာဘယ်လောက်ကူးမယ်။နော်လူပေါင်းများစွာဘယ်လောက်ကူးမယ်။ကျွန်တော်အဲ့ဒါကြောင့်လို့ isolation ဆိုတာအဲ့ပုံမှာအရေးကြီးတယ်။ quarantine ဆိုတာအဲ့မှာအရေးကြီးကျက်ကိုတယောက်တည်းကနေပြီးတော့81ယောက်ကိုယောဂလက္ခဏာပြတဲ့မပြနိုင်ကလာတော်တွေကူးသွားနိုင်တယ်ဒါကိုကျွန်တော်တို့ပြချင်ပြောချင်ဖြစ်ပါတယ်အရေးကြီးတယ်အဲ့တော့အရေးကြီးတာဘာလဲဆိုတော့ဒါမျိုးက asymptomatic ပေါ့ယောဂမရှိသေးတဲ့လူကယောဂတွေပြန့်နေနိုင်တယ်ဆိုတာကိုကျွန်တော်တို့ကတက်တည်တာကတွေအများကြီးတယ် China မှာစဖြစ်ခဲ့တဲ့ Wuhan မှာတည်းကသူတို့စပြောတယ် asymptomatic ပထမဆုံး community transmission ပေါ့လူတို့တော်မှာပြန့်နေမှုရှိသလားဆိုရှိတယ်သူတို့ပြောတယ်နောက်တစ်ခါကျတော့ asymptomatic transmission ဘောယောဂလက္ခဏာကြီးပဲယောဂပြန်တဲ့မှုကြီးဖြစ်တာသူတို့မှာရှိတယ်လို့ကျွန်တော်ပြောတယ်စင်မွယ်လောက်ထားတဲ့ study ရတယ်ဒါပေမဲ့ဒီပေါင်း130ကျော်ဆစ်လိုက်တယ်အဲ့ဒီမှာတဝက်လောက်ကယောဂလက္ခဏာကြီးပဲယောဂပြန်နေတွေ့တယ် USA မှာလည်းဒီလိုပဲအမေရိကန်မှာလည်းကျွန်တော်တို့ nursing home တွေမှာ nursing home တွေမှာသွားပြီးလောက်ထားတဲ့ study ရဆိုရင်နော်လူပေါင်း90ကျော်လောက်မှာတဝက်လောက်ကယောဂလက္ခဏာမရှိဘူးဒါပေမဲ့ကျန်တဲ့လူတွေယောဂကုပုံတယ်ဂျာမနီမှာလည်းဒီလိုပဲအဲ့ဒီကျွန်တော်ဆရာပြောတဲ့ဝူဟန်နေပြီးပြန်ပြီးတော့အကုန်လုံးဂျာမနီကိုဂျာမနီကိုအကုန်ပြန်ခေါ်တယ်အဲ့တော့150ကျော်ပြန်ခေါ်လိုက်တဲ့မှာအဲ့ဒီမှာတယောက်မှလည်းယောဂလက္ခဏာမရှိဘူးအဲ့မှာနှစ်ယောက်က positive ဖြစ်တယ်အဲ့ဒီနှစ်ယောက်ကနေဆက်ပြီးတော့မထိန်းထားခဲ့ကျန်တဲ့ယောဂတွေကိုအကုန်ပြန်ပုံတယ်ဆိုလိုတာတချို့သော study တွေကတချို့သောစာပေတွေကတချို့သောတွေ့ရှိချက်တွေကဘယ်လောက်ထိတော့ပြောလဲဆိုတော့ယောဂလက္ခဏာမသိမသာပဲဖြစ်နေတယ်လို့ဩယောဂလက္ခဏာမရှိတဲ့လူကြောင့်ယောဂပြန်တဲ့လူက85ထိတော့ရှိနိုင်တယ်လို့ပြောတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုဟိုသတိထားဖို့လိုတယ်နောက်တစ်ခါ virus loop ပေါ့ virus loop ကကျွန်တော် virus ကခရကူတဲ့မှလာရင်ကျွန်တော်တို့ကိုယ်တို့ကျွန်တော်စားစုံနေမတူတာပါလဲဆိုဝင်လိုက်ပြီးတင်းရဲ့တော့တဲ့မှာနှာခေါင်းထဲမှာနှာခေါင်းနဲ့
stroke ကိုအာခေါင်းထဲမှာရှိတဲ့မိဘထဲမှာယောဂပူးတွေပွားပွားပွားပြီးတော့ very လောက်ကအများကြီးဖြစ်နေတယ်။နောက်ကျန်တဲ့စားစုပါလို့လို့ဆိုရင်ယောဂဝင်သွားပြီးအခုငိုင်းကနေခုနှစ်ကြာတော့မှဒီယောဂရဲ့အသက်ရှင်နေကြဟိုအောက်ဆုံးမှာရှိတဲ့ဆိုတာအယူလာဆယ်ရီမှာယောဂပွားပြီးတော့မှချောင်းဆိုးပြီးတော့ယောဂကူတယ်။ဒီကိုဗစ်ကတော့စပြီးဝင်လိုက်နှစ်ရက်ဆိုရင်ဒီကလည်းလက်ကြောင်းထဲမှာရှိတဲ့အဲမှာယောဂလက္ခဏာတွေယောဂပူးတွေပွားနေပြီ။အဲ့ပွားတဲ့အဲ့မှာရှိတဲ့ယောဂပူးရဲ့ပမာဏကအောက်ချင်မှာရှိတဲ့ပမာဏနဲ့အတူတူပဲ very low ကတူတူပဲအဲ့တော့သူကနှစ်ရက်လောက်တည်းကစပြီးတော့အဲ့ကြောင့်ချောင်းဆုပ်လိုက်ပြီးနှာစီးလိုက်ပြီးသူတို့ချောင်းဆုပ်လိုက်တဲ့နှာရည်ထဲမှာနော်နှာချီလိုက်တဲ့ရည်တွေထဲမှာဒီယောဂပူးတွေပါနေတယ်သူကအဲ့ချိန်မှာယောဂလက္ခဏာမရှိသေးဘူးအဲ့ဒါ impedance အရေးကြီးတဲ့အချက်ဖြစ်ပါတယ်နမူနာတစ်ခုပြရမယ်ဆိုရင်ဒီယောဂလက္ခဏာမရှိဘဲယောဂပူးတဲ့ဟာအရေးကြီးတာပြမယ်ဆိုရင်ကျွန်တော်တို့ case report တစ်ခုရှိတယ်ဝူဟန်ကနေပြီးတော့လူတယောက်ကနော်သူကနေပြီးတော့အင်ဂျင်ဆိုတဲ့မြို့သွားတယ်သွားလေတယ်သူသွားတဲ့ချိန်မှာဗာယောဂလက္ခဏာမှမရှိဘူးမရှိဘူးသူက January 10ရက်မှာသွားတယ်သူ့အမျိုးတွေသွားလေတယ်နော်အမျိုး9ယောက်ရှိတဲ့အိမ်ကိုသွားလေမှာအဲ့ဒီအမျိုး2ယောက်နဲ့တွေ့ခဲ့တယ်အမျိုး2ယောက်နဲ့တွေ့ခဲ့တဲ့သူကသူကပြန်သွားတယ်ပြန်သွားရင် January မှာ24 25 26တန်းမှာသူကစပြီးတော့အဲ26မှာသူကစ PCR စစ်တယ်ဝူဟန်မှာလူတွေစစ်ကုန်တော့သူ့ကိုလည်းစစ်တယ် negative ပဲဒါပေမဲ့သူကဘယ်တော့ကြာမှန်းစစ်တယ်28တန်းမှာသူကသွားပြီးတော့ PCR positive ဖြစ်တယ်နော် PCR ဖြစ်တယ်အဲ့တော့ PCR ဖြစ်တယ်ဆိုတော့ဒီယောဂလက္ခဏာမရှိဘဲနဲ့သူကသွားပြီးတွေ့ခဲ့တဲ့သူ့ရဲ့အမျိုးနှစ်ယောက်အញ្ញန်းဆိုတဲ့မျိုးမှာအဲ့ဒီနှစ်ယောက်ကယောဂကူတယ်သူ့တက်တော့ဆော်ပြီးတော့ယောဂလက္ခဏာလာကူတယ်အဲ့မှာမှနှစ်ယောက်ကအဲ့ဒီလူနဲ့ diet တွေ့ခဲ့တယ်ကျန်တဲ့သုံးယောက်ကအဲ့ဒီလူနဲ့ diet ဖြစ်ပြီးမှမရှိဘူးအဲ့ဒီသုံးယောက်ကလည်းအကုန်လုံးယောဂကူတယ်ယောဂကူတဲ့အခါကျသူတို့ဘေးရရမလဲဆိုတော့ဒီဆိုတော့ယောဂကူတွေ့တဲ့လူနှစ်ယောက်ကြီးကကူမှာပေါ့အဲ့ယောဂပူယောဂခဲ့တဲ့လူနှစ်ယောက်ကသူတို့ယောဂ positive ပေါ့ PCR positive ယောဂပူတွေ့ပြီးလို့ပြောတဲ့အချိန်မတန်ငင်တဲ့ယောဂပြန်ခဲ့တဲ့အတွက်ဒီပုံမှန်ဆိုတည်တာတယ်ဒီအောက်ကတယောက် patient number 6ဆိုလို့ရှိရင်ယောဂလက္ခဏာတွေကစောကြီးတဲ့ကစပြီးတော့ပေါ်တယ်ဟိုလူတွေတောင်မှယောဂဖြစ်နေလူတွေတောင်မှသူတို့မြေယောဂလက္ခဏာပေါ်တဲ့ဒီလိုစပြီးတော့ပေါ်တယ်ဆိုတော့ဒီယောဂပူရှိတဲ့လူဒီယောဂယောဂပူရှိတော့ညာလေလက်ကယောဂလက္ခဏာမရှိဘဲနဲ့ယောဂတွေဖြန့်သန်းမှုကအဓိကဖြစ်တယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုတတိထားမှာဖြစ်ပါတယ်အဲ့တော့ငါ့မှာယောဂလက္ခဏာမရှိလို့အဖျားမရှိလို့ယောဂမရှိဘူးကျွန်တော်ပြောလို့မရဘူးနောက်တစ်ခါချောင်းဆုပ်လိုက်တဲ့သူက droplet ကနောက်တယောက်ရဲ့လူထဲလည်းရောက်သွားလိမ့်တယ်နောက် droplet ဆိုတာနည်းနည်းကြီးတယ်အဲ့ရနေပြီးလေထဲမှာဖြန့်သွားမှုပေါ့လေထဲကဖြန့်သွားမှုဆိုတာ droplet တိတိတိပေါ့အဆက်ကလေးက5 micrometer ပဲရှိမယ်ဆိုရင်သူကလေထဲမှာပြန့်တယ်လေထဲမှာပြန့်တဲ့နုတာ aerosol လို့ခေါ်တယ်အဲ့ဒါ3နာရီတိရှိနိုင်တယ်တဲ့အဲ့တော့အခန်းတစ်ခန်းထဲမှာကျွန်တော်မအဲကွန်ဖွင့်ထားတယ်ပေါ့ကံကံလေးမှာတယောက်ကယောဂရှိတယ်ပေါ့တယောက်ကယောဂပူရှိတယ်သူကချောင်းဆုပ်လိုက်တယ်စကားပြောလိုက်တယ်အဲ့ပူကဒီထဲမှာ3နာရီတော်လို့ရှိတယ်အဲ့3နာရီတော်ဒီကွန်လာတဲ့လူတွေကယောဂကူးနိုင်တယ်ဒါပေမဲ့တော့ဆိုတော့ droplet ပဲပြောနေတယ်ဆိုတော့ပြောတဲ့အဆက်အကြီးတဲ့ကြောင့်အဆက်သေးကြောင့်ကူးတဲ့ဟာလည်းပူပြီးတော့ဖြစ်နေတယ်အဲ့ဒါကြောင့်လည်းယောဂပူများတယ်သူစပ်ပညာရှင်တွေကပြောတယ်နောက်ယောဂပူတွေကဘယ်ပစ္စည်းတွေမှာဘလောက်ထိကြာနေလဲဆိုတာကျွန်တော်တို့ဟိုပလတ်စတစ်ပုံမှာဆိုရင်တဲ့ဒါ New England မှာပါတဲ့ဂျာနယ်ရဆိုရင်တော့3ရက်ကြာတယ်တဲ့ Lancet မှာပါတဲ့နောက်ဆုံးထွက်လာတဲ့အဲ yes သူဒီနာစာတမ်းက9ရက်ကြာနေဆိုတော့ plastic ပစ္စည်းတွေမှာအနည်းဆုံး3ရက်ကနေ9ရက်ရှိနေတယ် plastic ဆိုတော့ဘာတွေလဲပေါ့ဆိုတော့ကျွန်တော်အစားအသောက်တွေထုတ်ခဲ့ထုတ်ပိုးတွေကျွန်တော်ရေပလင်းတွေနွားနုပလင်းတွေကျွန်တော်ရဲ့ credit card တွေကျွန်တော် TV တွေတဲ့ remote control တွေ video game ကစားတဲ့ control လုပ်တဲ့ဟာတွေကျွန်တော် mic load တွေ computer ရဲ့ keyboard တွေနောက်ပြီးတော့ mouse တွေအဲကျွန်တော်ပတ်စံသွားထုတ်နေတယ် ATM machine ရဲ့ button တွေအရှင်ခလုတ်ကြီးကျွန်တော်ကလေးတွေစားတဲ့ကစားတွေ၃ရက်ကနေ9ရက်ထိယောဂပူဝင်ခဲ့လို့ဆိုယောဂပူတကယ်အပေါ်မှာရှိနေနိုင်တယ်တဲ့နောက်တစ်ခါ stainless steel ပေါ့သမရိပစ္စည်းတွေပေါ့အဲ့တော့ဘာတွေလဲသူတို့ကလည်း၃ရက်ကနေ9ရက်ထိရှိနေတယ်ဘာတွေလဲဆိုတော့ကျွန်တော် doll ကျွန်တော်တို့ကျွန်တော်တို့တကားလက်ကင်တွေပေါ့တကားလက်ကင်တွေ refrigerator တွေကျွန်တော်ရေခဲတက်တာတွေလက်ကင်တွေကျွန်တော် mental နော်ကျွန်တော်ဆင်းတဲ့ချိန်မှာတကားဟိုတန်နေပေါ့လက်တန်းနေပေါ့ mental health အဲ့မှာတာမဏိနဲ့လောက်ထားတဲ့လက်တန်းနေပေါ့ကျွန်တော်ကြီးနေကျွန်တော်ရဲ့တော့နေကျွန်တော်ရဲ့အဲမိဖို့ကြောင့်တော့အိုးခွက်တွေပေါ့နော်နောက်ပြီးတော့အိုးတွေပေါ့ကျွန်တော်ပန်စီပေါ့ကြော်တဲ့ကျွန်တော်တို့ဂန်အိုးတွေပေါ့ကျွန်တော်တို့ industrial equipment ဆိုတော့ဆိုပါတော့မူလီတို့ကျွန်တော်တို့ဝက်ဝလဲတို့ကျွန်တော်ဓာမျိုးတွေပေါ့တူတို့ဓာမျိုးတွေပေါ့မှာခုနှစ်ထိနေနိုင်တယ်ကောပါကြီးနေပုံမှာကျွန်တော်၄နိုင်အထိပဲနေနေတယ်အဲ့ဒါဆိုတော့ quality ပေါ့ကျွန်တော်တို့နိုင်ငံမှာအခုတောင်ကဒီဟိုအကျွေးစီးဆိုတာတုံးဘူးဒါပေမဲ့သူများနိုင်ငံမှာအကျွေးစီးတွေအများကြီးတုံးတယ်
เนาะควายซีကျွန်တော်အစားတောက်ချက်တဲ့မိဘတွေကဗျံကိုခွဲရောက်တွေပေါ့เนาะ jewelry တွေကျွန်တော် level to see တွေ electric ကျွန်တော်လျှက်စနစ်ပြင်ရဲ့ wire ကျိုးတွေအဲ့ဒါတွေက copper တူမှ4နိုင်တီနေနိုင်တယ်တဲ့ပိုရေးကြည့်တာ paper ဆာရွက်ဆာရွက်ပုံက4ရက်4နိုင်တီ4ရက်တီရှိနိုင်တယ်တဲ့အဲ့တော့ paper ဆိုတော့ဘာတွေလဲပေါ့လူကတမန်ပြမသိဘူးကျွန်တော်ပြန်ပြီးသိအောင်ပြောရင်တော့ဆိုတော့ကျွန်တော်ပတ်စံပေါ့ကျွန်တော်ပတ်စံ paper ပဲလीနော်နော် paper ဆက်ကူနောက်ပြီးတော့ကျွန်တော်တို့ရဲ့ဆာရွက်ဆက်ကူဆာရွက်တွေ magazine တွေ newspaper တွေသတင်းစာတွေပြီးတော့ tissue တွေ paper တွေကျွန်တော်လက်ထုတ်တဲ့မျက်နှာထုတ်တဲ့ paper တွေနောက်ပြီး toilet paper inter မှာသုံးတဲ့ဆက်ကူကအစားကျွန်တော်၄ရက်ထိယောဂပုံကနေနေတယ် glass တွေပေါ့ကျွန်တော်ရမှန်တကားတွေပရင်းပေါက်တွေကျွန်တော်မှန်နေကြည့်တဲ့မှန်နေနော်ရေတောက်တဲ့ရေပလင်းတွေကျွန်တော်အဲ့လောက်ထိကိုကျွန်တော်အကြာကြီးနေနေနိုင်တယ်နော်ကပ်ပတ်အရေးကြီးတယ်ကပ်ပတ်အခုလူတွေကonline ဒီလိုအဖို့ဒီမမာနေတယ်ပေါ့မာနေတဲ့ခါကျတော့အစားထည့်တဲ့ကတ်တူပုံတွေကတ်တူကပြားတွေပေါ့နော် food packages စီမှာကျွန်တော် 24 နာရီနေနိုင်တယ်တစ်သားတွေပေါ်မှာနော်တစ်သားတွေပေါ်မှာဆိုရင်တော့ကျွန်တော် pre worker တွေပေါ်မှာအနည်းဆုံး2ရက်ထိနေနိုင်တယ်ဒါလေးတွေကျွန်တော်သိထားဖို့လိုပါတယ်အဲ့တော့ဒါကကျတော့ပြောပြပါလေ covid ကတစ်ယောက်ကနေပြီးတော့သုံးယောက်ထိပူးသွားနိုင်တယ်အဲယောဂရှိတယ်ယောဂရှိတဲ့အချိန်မှာကျွန်တော်ကယောဂပူးမရှိလို့ဆိုပြီးတော့သွားပြီးတော့မတွေ့နဲ့ယောဂဘယ်အချိန်မှာစစ်လဲပေါ်မှာမူတည်တယ်ယောဂကိုဗစ်2ကခန္ဓာကိုယ်ထဲဝင်သွားပြီးရင်ပထမတစ်ပတ်တည်းမှာယောဂပိုးစစ်တဲ့ PCR ဆိုတာဒီအပြာနှာခေါင်းအနီးပြည့်ယူတဲ့ nasal swab positive ဖြစ်ချင်မှဖြစ်မယ်။သူကယောဂလက္ခဏာဒီအချိန်မှာစပေါ်ပြီးတော့တစ်ပတ်ကနေပြီးတော့နှစ်ပတ်အဲ့မှမှအများဆုံး positive ဖြစ်နှုန်းများတယ်နော်။အဲ့နောက်ပိုင်းမှာသူကယောဂဖြစ်နှုန်းပိုးတွေ့တဲ့နှုန်းတာကျသွားနေတယ်။နောက်ကျွန်တော်တရုတ်ပြည်ကနေပြီးဝင်လာတာရှိတယ်နော်။ rapid test တွေပေါ့မြန်မြန်စစ်လို့ရတယ်ပေါ့ IgG တွေ IgM တွေပေါ့ antibody ပေါ့ဗတိပစ္စည်းတွေစစ်တာပေါ့အဲ့ဒါတတိထားဖို့ကကျွန်တော်တို့ကအဲ့ဒီဟာကအနေဆုံးခန္ဓာကိုယ်ထဲမှာယောဂပိုးဝင်လာပြီးနှစ်ပတ်ကြာတော့မှစပြီးတော့ပေါ်လာလိမ့်မယ်ပေါ်လာပြီးတော့သူက IgM ဆိုရင်ကျွန်တော်ကနော်သုံးပတ်တော့တွေ့မှာကျသွားပြီး IgG ကတော့ကြာကြာလေးရှိနေတယ်အဲ့တော့ကျွန်တော်တို့က PCR negative ဆိုလို့သွားပြီးတော့ PCR အစိုးရစစ်လိုက်ရင် negative ဖြစ်သွားနိုင်တယ်ယောဂရဲ့နောက်ပိုင်းမှာသွားစစ်လိုက်ရင်လည်း virus နင်းနေတဲ့အချိန်မှာသွားစစ်လိုက် negative ဖြစ်နေတယ်အဲ့တော့ PCR ရဲ့ sensitivity လို့ပြောတဲ့ယောဂဖြစ်ပါယောဂကိုပို့တွေ့လို့တော့50ရာခိုင်နှုန်းနဲ့80ရာခိုင်နှုန်းပဲရှိတယ်လို့ကျွန်တော်ပြောတယ်အဲ့တော့ PCR ကိုကျွန်တော်က antibody စမ်းတက်တဲ့နှုန်းသားနဲ့စမ်းတက်တဲ့နှုန်းသားနဲ့အဲကျွန်တော်တို့အာပေါင်းနိုင်ရင်တော့ယောဂတွေ့တဲ့နှုန်းသားပို့ပြီးတော့များလာမယ်လို့ဆိုလိုတယ်เนาะအဲ့တော့အာဒါ PCR negative ဖြစ်နိုင်တဲ့ယောဂမရှိဘူးပြောလို့မရဘူးဆိုတာကျွန်တော်ပြောတာအဲ့တော့ယောဂဘလို့ရှာပေမဲ့ယောဂလက္ခဏာရှိတဲ့လူ PCR လုပ်ရမယ်ကျွန်တော်နိုင်ငံမှာလုပ်တယ်ပေါ့ PCR မရှိတဲ့လူဆိုတော့တရုတ်ပြည်မှာဆိုတော့သူတို့ PCR မှာမတွေ့တဲ့လူကိုကျွန်တော်ကဓာတ်မှန်ရိုက်တယ်သူတို့မှတော့ CT scan ရိုက်ရင်ပို့ပြီးတော့တွေ့နှုန်းများတယ်လို့ပြောတယ်အဲ့တော့ PCR တွေ့တယ်ဆိုရင်တော့ကျွန်တော်သီးသားစောင့်ကြည့်ဖို့လုပ်မယ်အဲ့တော့ isolate လုပ်တာဘလို့မှာကျွန်တော် weaver ကြီးမှာလုပ်တယ်ကျွန်တော်ဖောင်ကြီးမှာလုပ်တယ်ကျွန်တော်တို့အခု town class ကြီးမှာလုပ်တယ်ပေါ့နော်အော်ဒါပေမဲ့ negative ပေါ့ PCR negative x-ray နဲ့ negative မတွေ့ဘူးဆိုတော့ကျွန်တော်ယောဂရရှာဖို့လုပ်မယ်အဲ့တော့ extreme မှာတွေ့တယ်ဆိုရင်တော့တခွက်စနစ်မှုတွေပြန်လုပ်ဖို့လိုလိမ့်မယ်နော်တော်လုပ်ဖို့လိုလိမ့်မယ်ပေါ့ဒါဆိုယောဂတီပြူခြင်းနဲ့ပတ်သက်ပြီးအချမ်းမြေကျွန်တော်ပြောခြင်းဖြစ်တာဒါနိုင်ငံတကာနိုင်ငံနဲ့တနေငံကောင်းနိုင်တယ်ကျွန်တော်ပုံမှန်နိုင်ငံလုပ်တဲ့နဲ့သူတို့အမေရိကန်မှာလုပ်တာလည်းနည်းနည်းချင်းကောင်းနိုင်တယ်အဓိကတော့ PCR ဆိုတာ real time PCR ပေါ့အဲ့ဒီဆက်နဲ့ကျွန်တော်ယောဂပူ nucleic acid ဆိုတာပြောတဲ့ယောဂအလေးအမြင်လေး RNA ကိုကျွန်တော်ရှာကြည့်ပြီးတော့ကျွန်တော်လုပ်ဖို့ယောဂကိုရှာဖို့လိုတယ်အဲ့တော့ชีวปัญญาชินีวะซีย้อมนี่แหละชีวปัญญาชินีซีสายีเนี่ยกันน่ะอิมแรงอี้จี้บาเลยเราပြောจินเลยบาจ้องเลยสรเราเราญีนี่กาลมาโซเชียลดิสแทนซิ่งบ่เราเวิร์คฟรอมโฮมลูกပြောได้เฉยมาเองอ่ะนี่ပြောลุลุไม่ได้ลูกดีบ่จําเมยวนดันดีบ่เสียวนีเสียมาดีจําได้ซีกันแลบเทคนิชียนนี่รีดิโอโลจิสต์นี่ตัวเราบลูลุเองอ่ะลุลุยามเลยซีกันกูตั้วกูตั้วได้ซีกูตั้วได้เออตัวหลุนันเนี่ยทิปๆมาได้ด้วยသူတို့တွေကလည်းကနေပြီးတော့ဝိုင်းပြီးတော့ချီးကျူးကြတယ်ပေါ့ဒါပေမဲ့သူတို့နဲ့အတူတူပေါ့သူတို့ကတူပဲအရေးကြီးတဲ့လူတွေကဆိုတော့ pharmacy တွေမှာ pharmacist တွေပေါ့ဈေးဆိုင်တွေပေါ့သူတို့ကပိတ်ထားလို့မှမရတာလူနာရီအတွက်ဈေးရရောက်မှာပဲသူတို့ကလည်းအဲကျန်တဲ့ကျမကြီးပညာရှင်များနဲ့နီးတူပဲအရေးကြီးတဲ့ကဏ္ဍပါသူများဖြစ်တယ်သူတို့လည်းကျွန်တော်ကချီးကျူးလို့လည်းဂုဏ်ပြုလို့လည်းကျွန်တော်အနေနဲ့အားလုံးကိုကျေးဇူးပါတယ်အားလုံးကိုဂုဏ်ပြုပါတယ်သူတို့ကလည်းဒီယောဂကပ်ပေါ်ကြီးမှာယောဂကုသရေးမှာရှည်တန်းအနေပြီးတရားအပောင်ဝင်ကြတဲ့လူများဖြစ်ပါတယ်အဲဒီလိုပဲပေါ့ကျန်တဲ့ရဲတွေဝန်တန်းတွေမိသားဝန်တန်းတွေအပူလက်မောင်းတဲ့လူတွေသူတို့ stay work from home ဆိုရင်အင်းကနေလုံးလုံးမှမရတဲ့ကလူနာနဲ့ T
American မှာတော့သူတောင်ချင်းတိုက်တယ်ပေါ့ကျွန်တော်နိုင်ငံမှာတော့အဲ့ဒီအချက်မရှိပါဘူးเนาะအဲ့တော့လူတွေခွာခွာနေဖို့လိုမယ်လက်ဆေးဖို့လိုမယ်တော့ကျွန်တော်တို့တယောက်နဲ့တယောက်သုံးပြီးအနည်းဆုံးခွာဖို့လိုမယ်60ရက်ချင်းမှာလက်နဲ့မအုပ်ဘူးပေါ့60ရက်ချင်းဟုတ်တယ်လက်နဲ့ဘယ်လိုမလဲလက်နဲ့အုပ်ပြီးအဲ့လက်ပွားမှာကိုပိုးပေးသွားပြီးဖြောက်ကင်နေမှာပါပဲအဲ့တော့အနည်းဆုံးတော့လက်ကိုတောင်ဝင်းကိုတောင်တူထားပြီးဆိုပါနော်အဲတကယ်တော့လက်ကတိုးနေတယ်အဲ့ဒီလက်တိုးဆိုတကောင်သိဆိုရင်လက်မှာကိုပြင်မယ်အဲ့တော့လက်နှာခေါင်းမှာလက်လက်အင်းနဲ့အဲ့မှာဟုတ်တယ်ချောင်းစုလာတာကြည့်တာကျွန်တော်အဲ့လိုစူးလို့ပါလိမ့်မယ်အဲ့ဒါကကိုယောဂသူများရှိမကူအောင်ပေါ့နောက်တစ်ခုကတီရှူးနဲ့ပေါ့တီရှူးနဲ့ကျွန်တော်နှာခေါင်းကိုပိတ်ပြီးစူးမယ်အဲ့တီရှူးကိုဒီချအမိုက်ပုံးနဲ့ဒီချလှုပ်လို့မယ်နေမကောင်းဘူးနာစီးနေတဲ့ချောင်းစုတယ်နေမကောင်းဘူးအဲ့ဒါဆိုရင်တို့အိမ်မှာပဲနေဖို့လိုတယ်ဒါပေမဲ့ကိုဖြစ်တဲ့ယောဂကိုတော့တက်ဆိုင်ရာကျမ်းမာရေးဌာနကျမေဝန်ထမ်းတွေတော့အကြောင်းကြားပြီးတော့အချင်းတောင်းလို့ရတယ်အင်းအန်တည်ပြီးတော့ပေါ့နော်တယ်လီဖုန်းနဲ့အကြောင်းကြားတော့ရအောင်အလိုအပ်ရင်ကိုကြီးတောင်းလို့ရမယ်ကျမေဝန်ထမ်းများရဲ့ဌာနများရဲ့တယ်လီဖုန်းတော့စောစီးတွေကချုပ်တင်ပြီးတော့စုဆောင်ထားဖို့လိုပါမယ်နောက်တစ်ခုကတော့ကျွန်တော်တန့်ရှိတွေလုပ်ဖို့လက်ဆေးဖို့ပေါ့နော်နောက်သုံးဆောင်ပစ္စည်းတွေလုပ်ဖို့အဲ့မှာရည်ကြီးတာကလိုကွင်းနဲ့ဟိုက်ဒရိုဇီကလိုကွင်းပေါ့ယူတူဆိုမိုက်တင်ပေါ့နောက် Facebook တွေမှာကျွန်တော်တို့ Social Media တွေမှာလည်းဟိုဒေါ်နယ်ထရမ့်မှာအမေရိကန်သမ္မတသူကိုယ်တိုင်နဲ့တောက်တယ်အဲ့ဒါတောက်လိုက်ပျောက်တယ်ဆိုပြီးရှောက်ယောဂကာကွယ်တယ်ဆိုပြီးရှောက်ပြောနေတယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့လက်ရှိ WHO ကကမ္ဘာကျန်းမာရေးဖွဲ့တယ်ကျွန်내ကမ္ဘာယုံကြည်အားကိုးရတဲ့ကျန်းမာရေးဖွဲ့တွေအားလုံးကပြောထားတာတော့ဘရိုဇလက်လုတ်ထားတဲ့စံတက်ချက်အရာသူဒီဒါကာကွယ်တယ်ဆိုတာကိုသူတို့အတည်ပြုပြုနိုင်သေးပါဘူးနောက်တစ်ခုကအဲ့ဒီကလိုဂရင်းဟိုက်ဒရိုဇီကလိုဂရင်းတောက်လို့ဆိုရင်နှလုံးခုန်နံမမှန်ခြင်းပေါ့နှလုံးဒုက္ခရောက်နိုင်တာတွေဖြစ်နိုင်တဲ့အတွက်ဆောင်ဝင်ရမညွန်ကြပဲနဲ့ပေါ့ဆေးရုံရောက်ဖို့ဆေးရုံဆောင်ဝင်ရပေးတာတမျိုးပေါ့အပြင်မှာကိုယ့်အနေကိုကာကွယ်ရဆိုပြီးတော့ကျွန်တော်တို့ဒီ anti-air ဖြစ်တဲ့ဆေးကိုမတောက်ဘူးကျွန်တော်အနေနဲ့အဲ့တော့လာဝယ်လို့ရှိရင်လည်းကျွန်တော်တို့ကြီးကဆေးဝါးပညာရှင်များနဲ့ဆေးတိုင်များနေလည်းလုံးဝမရောကြဘူးဆောင်ဝင်ဆောင်မများဟုတ်တာလည်းကျွန်တော်ရောက်မှုလူနာများလာရောက်တဲ့လာဝယ်တဲ့ချိန်မှာမရောက်မှုကျွန်တော်အနေနဲ့မြစ်ချရက်ခံလို့ပါတယ်နော်ကျန်တဲ့ကျွန်တော် antibiotic တွေပေါ့antibody တွေလည်းဆရာဝန်ညွှန်ကြားမှကနေကျွန်တော်ရောင်းတင်ပါလေလူလားတွေ့တူလားရောက်လာဝယ်ပြီးတော့ကိုယ်တကောကိုထင်သလိုပြလိုက်တာမျိုးတက်နေများမရောင်းလို့ကျွန်တော်နေနဲ့အဓိကပဲအထူးသဖြင့်ကြိုက်တဲ့ခဲတဲ့နှာစီးတွေပေါ့ရိုးရိုးပါရာစီတမောလောက်ပေါ့ရိုးဗာမီတုံလောက်အမျိုးအဲ့လောက်ကရအန်ဒီယကင်းနေတယ်ဒါပေမဲ့ antibody တွေဆိုတော့ azithromycin တောက်ရင်ကောင်းတယ် azithromycin ရတဲ့နှလုံးရောဂါဖြစ်နေသေးတယ်နော်အဲ့တော့ကျွန်တော်တို့ကတက်နေများဆရာဝန်ညွှန်ကြားချက်မပါပဲနဲ့အဲ့ပိုးဝါပရိဝါပရိဇီဝါဆေးဝါတွေကိုမရောင်းကြဘူးကျွန်တော်နေနဲ့ပြောလို့ပါအဲ့တော့ပထမယူဆမှားတာတွေကျွန်တော်ပြောလို့ပါတယ်တချို့ကဗိုင်းရပ်စ်ဟာတဲ့ခြင်းနဲ့ပြန်လာဆိုခြင်းနဲ့လုံးဝမပြန်ပါဘူးလူကဆိုတော့ချောင်းဆိုးပြီးတော့နှာစီးပြီးတော့နှာခေါင်းကထွက်တဲ့အရည်လေးတွေ droplet တွေကြောင့်ဖြစ်ပါတယ်နောက်တစ်ခုကတော့အရက်တောက်ရင်ယောဂတန်ခန္ဓာတွေတဲ့ဒါကတော့အရက်တောက်တဲ့သူတွေကသူတို့ဝိုင်းသူပြောကြတာပေါ့နော်လုံးဝမဟုတ်ပါဘူးအရက်တောက်ခြင်းရဲ့ကုယောဂကလုံးဝမကောက်ွက်နိုင်ပါဘူးဒါကျွန်တော်ကမ္ဘာ့ကျန်းမာရေးဖွဲ့ရဲ့ web page ကနေ web page ကနေပြောထားတဲ့မှားရွေးနေတဲ့ယူဆတွေကိုပြန်ပြီးဖြေရှင်းချက်တွေကိုကျွန်တော်ပြောပြနေခြင်းဖြစ်ပါတယ်နော်အရက်တောက်ခြင်းအပြင်အသေးတွေထိခိုက်နေတယ်ကျန်းမာရေးထိခိုက်နေတယ်အဲ့ဒါဆိုရင်ကိုဗစ်ဝင်လာလို့ရှိရင်ပုံပြီးယောဂဝင်တာပြစ်ထန်စွာခံစားမှတင်မှာပါပါတယ်နောက်တစ်ခုကငွေကောင်းပေါ့ပက်ပါရီဆိုင်ပူရာစားလို့ရှိရင်ကိုဗစ်ကဒီမှာတက်ချူလမ်းကြောင်းနဲ့ဇာလမ်းကြောင်းမှာမဝင်နိုင်ဘူးပေါ့အဲ့ဒါလည်းမဟုတ်ပါဘူးတဲ့နော်နောက်တစ်ခုကသူကနေအောင်နဲ့ UV ထဲမှာ address ultraviolet လို့ပြောတဲ့ chlorine တွေပေါ့ chlorine တို့ကျန်တဲ့ပိုးသတ်ဆေးရည်တွေပေါ့ပိုးသတ်ဆေးရည်တွေကိုဒါပိုးသတ်တယ်ပေါ့အဲ့ဒါဆိုရင်အဲ့ဒါတွေတောက်မလားပေါ့ပြီးရခါအကျော်စီးထုတ်မလားပေါ့ Donald Trump ကနော် Donald Trump ကသူကတော့နောက်ပိုင်းကျတော့ short ချသွားတယ်သူနောက်တာပါလို့ပြောတယ်ကြီးပြန်နောက်တာကျဒါပေမဲ့သူပြောလိုက်တဲ့ effect ကသမဏကြီးတယောက်ကရှောက်ပြီးပြောလိုက်တဲ့ဟာလူတို့တော်ရမှာတော့ပြတ်နေသွားတယ်ပိုးသတ်ဆေးရည်ကိုကျော်စီးထိုးရင်ပေါ့ဒါကတစ္စည်းတွေပေါ်မှာတော့မှကတ်နေတဲ့ပိုးတွေကိုတတ်သေးတာပဲအကျော်ရထုတ်ပိုးတွေတည်သွားပေါ့မဟုတ်ဘူးသူကပြောလိုက်တော့တော်တော်လေးအော်အော်တောင်းနေဖြစ်သွားတယ်ပေါ့လုံးဝဆိုလုံးဝပုသတ်စီများကိုကျွန်တော်တို့ကဒီကိုယ့်ရဲ့ဘေးနာရှိတဲ့ကိရိယာတွေနဲ့လက်တွေကိုတန့်ရှင်းလုပ်တာကလွဲလို့လုံးဝမတောက်ပါနဲ့လုံးဝကြောစီမထုတ်ပါနဲ့လုံးဝအဒီရများပါတယ်လို့နော်အဲ့တော့ဒါမျိုးတစ်ခုလာဝယ်လို့ရှိရင်လဲဆေးဝါးပညာရှင်များနေတယ်မဟုတ်ဘူးဆိုတာပြောပြီးတော့လုံးဝမရောဘူးနော်ကျွန်တော်လည်းပြန်ပြုလိုပါတယ်။နောက်နေအောင်လည်းမပူရသေးတယ်ပေါ့။ ultraviolet ကြောင့်ပူရသေးတယ်ပေါ့။အဲကြောင့် ultraviolet ဆက်အောက်မှာလူရေပြားတွေသွားပြီးပူတတ်တယ်ပေါ့။အဲ့ဒါလည်းလုံးဝမလုပ်ဘူး duration ကတော့လုံးဝအကြံမပြုဘူးပေါ့နော်။အဲ့ဒါရေပြားကိုထိနိုင်တယ်၊ကျန်းမာရေးကိုထိနိုင်တယ်ပေါ့နော်။အဲ့တော့နောက်တစ်ခုကနေပူစာလုံပေါ့။နေပူစာလုံရင်ပူထဲမှာဆိုရင်တတ်တာပါပဲပေါ့။ဒါပေမဲ့ကျွန်တော်တိုင်းကြီးတွေပေါ့။နေပူလာရင်တော့ပိုးကပိုးတင်လုံးများတယ်။ဒါပေမဲ့အဲ့လိုနေပူစာလုံတဲ့အတွက်ပိုးတတ်တယ်လို့တော့
ကျွန်တော်တက်တည်တာကမရှိဘူးအဲ့တော့ယောဂကာကွယ်မှုအတွက်လူဦးစားလုံတာတော့ကျွန်တော်တို့အကြံဉာဏ်ပြုလို့ပေါ့နော်နောက်တစ်ခုကလက်စည်းတာမှာကျွန်တော်ပြောချင်ပါတယ်လက်စည်းတာမှာကျွန်တော်ရှိမှလည်းဗီဒီယိုပေါင်းများစွာရှိတဲ့မှာမှားရနေတဲ့ချက်လေးတွေကျွန်တော်ပြောချင်တာလက်ကိုမစည်းခင်မှာပထမဆုံးလက်ထဲကိုကျွန်တော်လက်ကိုရည်ကိုစုအောင်လို့လုပ်ရမှာဖြစ်တယ်အဲ့တော့ဘုံမောင်းမှာရည်ပွင့်တဲ့ချိန်မှာ international guideline တွေကပြောလဲဆိုတော့အဲ့ဒီလက်ကိုရည်စုအောင်လုပ်လိုက်ပြီးရည်ကိုပြန်ပိတ်ဖို့လိုပါတယ်ရည်တွေတဘောကျနေပြီးလက်ကိုပို့နေတဲ့ချိန်မှာစက္ကန့်20လောက်စီးတယ်ဆိုစက္ကန့်20လောက်ကိုရည်တွေကအလကားပြုတ်မှုဖြစ်နေတာလူတစ်ယောက်တစ်ယောက်က1လစ်တာလောက်ပဲကျွန်တော်တို့ရည်တံပလစ်တစ်ပလစ်စာလောက်ပဲအဲ့စက္ကန့်20တော့တူမှာရည်ပြုတ်တိသွားအောင်တော့လူပေါင်း3တဲ့ချီတဲ့ချိန်မှာဘယ်လောက်များရည်တွေပြုတ်တိသွားမလဲပေါ့အဲ့တော့ဒါကပတ်ကျမရည်ပွဲတယ်ကျန်တဲ့ပညာရှင်တွေပြောတာပါကျွန်တော်ခုမှအာတိကယူရလာမဟုတ်ပါဘူးအဲ့တော့ရေကိုပြန်ပိတ်ဖို့လိုပါတယ်လက်ဆူပြီးတဲ့အချိန်ကြာလို့ရှိရင်အဲ့ဒါကိုကျွန်တော်ဆက်ပြအောင်အမြုပ်ထအောင် lettering ဆိုတာအမြုပ်ထအောင်ကိုကျွန်တော်ပို့ဖို့လိုပါတယ်အဲ့အမြုပ်ထအောင်ပို့ပြီးတော့ခါကြာလို့ရှိရင်လက်ကနေရာ၅နေရာကိုထိဖို့လိုပါတယ်လက်ပွားချင်းထိဖို့လိုပါတယ်တစ်ပတ်နှစ်မှာနောက်ပြီးတဲ့ခါကျလက်ကိုကိုးလိုက်ပြီးလက်တကွေးကြတဲ့မှာကျွန်တော်ဒီလိုပို့ဖို့လိုပါတယ်ပို့ဖို့လိုပါတယ်နောက်ပြီးရင်တော့လက်မကိုကျွန်တော်ပို့ဖို့လိုပါတယ်လက်မကိုပို့ဖို့လိုပါတယ်ပြီးတော့လက်ပမိုးကိုကျွန်တော်တို့ပို့ဖို့လိုပါတယ်လက်ပမိုးပို့ပြီးတော့လက်ကြားတွေကိုကျွန်တော်ပို့ဖို့လိုပါတယ်လက်ပွားမှာလည်းလက်ပွားကြားတွေကိုပို့ဖို့လိုပါတယ်နောက်ပြီးရင်တော့ကျွန်တော်လက်သေးတွေပေါ့လက်သေးကိုကျွန်တော်လက်ပွားမှာပို့ဖို့လိုပါတယ်အဲ့တော့နံပါတ်1ကနေပြီးတော့ကျွန်တော်တို့နံပါတ်နဲ့ခုနှစ်ထိပါအလုံး5ချက်ပါအစ်5ချက်ကိုကျွန်တော်လုပ်ဖို့လိုပါတယ်အဲ့ဒါအနည်းဆုံးဘယ်လောက်ကြာမလဲဆိုရင်တော့ကျွန်တော်စက္ကန့်20ဟောဒါမှမဟုတ်ဒီများနိုင်ငံတွေပေါ့နော်စက္ကန့်30ပြောပါတယ်တော့အနည်းဆုံးတော့ဒါသူဒီနာစာရနေရ30လောက်လို့ပို့ကောင်းလို့ပြောပါအနည်းဆုံး20နဲ့30စက္ကန့်ဖြစ်ပါတယ်ကျွန်တော်စီကမ်းမှာလာတဲ့လူတွေကိုမြင်ကြည့်တိုင်းကျော်စက္ကန့်မိနစ်20လို့ပြောတယ်ကျော်ကမိနစ်30လို့ပြောတယ်မှားယွင်းနေတာကိုကျွန်တော်တို့နော်တော့လာတဲ့အထူးပြင်အမေကြီးတွေဆိုမှားယွင်းပြောနေတာကိုကျွန်တော်တတိထားမိပါတယ်လက်ကလည်းပြောတဲ့ကျွန်တော်စေးတဲ့ချင်းစေးပါလို့စေးပြပါလို့ပြောတဲ့ချင်းမှာကြေရောကြေရောပဲစေးလိုက်ကြများတယ်အဲ့တော့ဒီတိုင်းကိုဒီ9နေရာအကုန်လုံးစေးဖို့လိုပါတယ်တော့ပြီးသွားတဲ့အချိန်ကျရင်တော့လက်ကိုကျွန်တော်တ िश ူးနဲ့တုပ်မယ်ပေါ့တ िश ူးနဲ့တုပ်တဲ့ချိန်မှာအဲ့တ िश ူးကင်ထားရတဲ့ဘုံဝန်ကောင်းကိုပြန်ပိတ်ဖို့လိုပါတယ်ပြန်ပိတ်ဖို့လိုပါတယ်နော်အဲ့ဒါနဲ့ပြန်ပိတ်ဖို့ပါတယ်လက်ကစေးတာကိုတန့်နေပြီပေါ့ဆိုတော့ဘုံဝန်ကောင်းကိုတန့်လားမတန့်လားကျွန်တော်မသိဘူးပေါ့တွားပြီးဘာမှမကင်ဘူးဒီနေ့တိုင်းလက်ကပြန်ပြီးပြေးသွားမှာဖြစ်တယ်ဒါလက်ကိုမမကန်စေးတဲ့ဘုကပြောတော့တာလျော်တယ်ကျွန်တော်ရှင်းကမှလာတဲ့လူရောက်တရားကျွန်တော်စမ်းသပ်ကြည့်တာ80ရမမကန်ဘူးဖြစ်ဘူးအကုန်လုံးမှားနေကြတယ်ပေါ့အဲ့တော့ကျွန်တော်တို့ကျမရဲ့ပညာပေးကပေးပေါ့ပြေးကမရဘူးဆိုတာကျွန်တော်တို့ပညာပေးတဲ့လူတီးပေါ့ဒါဆိုတော့လက်ရှိတဲ့အကြောင်းကိုကျွန်တော်ပြောချင်းဖြစ်ပါတယ်ဒီမှာပြောလို့ရာကျွန်တော်တို့ကနောက်ဆုံးပြီးသွားတဲ့ချိန်ကြလို့ရှိရင်ဘုံပိုင်ကောင်းကိုတ िश ူးနဲ့ကင်ထားပြီးတော့ပိတ်လိုက်ဖို့ကျွန်တော်လုပ်ပါတယ်ပေါ့အဲ့တော့ဆက်ပြလက်တရားညစ်ပတ်နေတယ်ပေးရည်နေတယ်ဆိုရင်ကျွန်တော်ဆက်ပြဆေးဖို့လိုတယ်ဆက်ပြနဲ့ဆေးဖို့လိုတယ်ပေါ့အဲ့လိုမှမဟုတ်ဘူးပေါ့လက်ရှိတာပြီးသားပေါ့လက်ကညစ်ပတ်ဆုံးထိနေမရှိဘူးဆိုတော့ကျွန်တော်ဥဒ္ဒစီရည်နဲ့ဆေးဥဒ္ဒစီရည်ကျွန်တော်ရှင်းကမှလာတော့ကျွန်တော်သူတည်နာလုပ်တဲ့ချိန်မှာလာခဲ့လူတွေကရှုစုထက်လိုက်ပြီးတော့တော့တခါတော့ပြိလိုက်ထွက်လိုက်ပြီးလေးနေပဲလေလေးဒီလိုလုပ်လိုက်တယ်အဲ့လိုမရပါဘူးတကယ်ဆိုတော့လက်စည်းတဲ့အတိုင်းကိုကျွန်တော်စီးလို့ပါတယ်အဲ့တော့ငွေငွေကြမ်းမှာသူတည်နာလုပ်တာတာပါပြည့်ရဆိုအနည်းဆုံး 3cc ကနေ 5cc ဆိုတော့ကျွန်တော်တို့အနည်းဆုံးကျွန်တော်တို့အဲ့ဒီပုဒ္ဒစီရည်ဝင်သင်းဒီကျွန်တော်ဟောဇွန်ခင်းဇွန်ပေါ့တစ်ခွက်စာလောက်ကျွန်တော်တစ်ခွက်စာ 5ml လောက်တော့ကျွန်တော်ဝင်ပြီးတော့လက်နှစ်ဖက်လက်ဖွားကိုရွှဲနေမှာလက်ကုံကိုတကူလို့ရွှဲနေမှာပြီးတော့လက်မနော်လက်ကြားကျွန်တော်လက်ထိတ်တွေလက်ကောက်ကိုတွေတပြည့်လက်ကြားတွေကိုအဲ့တော့အနည်းဆုံး 5cc ပါကျွန်တော်စီကမ်းမှာကျွန်တော်သူတည်နေလောက်တာတော့လာမယ့်လူနာတွေကဒီတိုင်းပဲဖြွတ်ဆူထက်လိုက်ပြီးတော့ထက်လာတဲ့အဆက်လေးတစ်ဆက်လက်ထိတ်ပြီးတော့ဒီလိုပို့လိုက်ပြီးတော့အဲ့လိုတက်ပြီးတော့သွားတယ်အဲ့တော့ကျွန်တော်ထိရောက်တဲ့တော့မထိရောက်ဘဲနေမှာဆိုတဲ့အတွက်ကျွန်တော်ထပ်ပြီးပြောချင်းဖြစ်ပါတယ်နောက်ကျွန်တော်တို့လက်စရမယ်ဆိုစင်စတရိုက်ဇာတွေအများကြီးထွက်လာတယ်ဗမာယူနာလုတ်တဲ့ဟာတွေထွက်လာတဲ့အချိန်မှာကျွန်စင်တိုက်တီဆိုရင်အဲ့မှာ provide အကူဟောဝိဒါအကူဟော69ရာခိုင်နှုန်းပါတယ်ဆိုပြီးတော့69ရာခိုင်နှုန်းများလေကောင်းလို့မဟုတ်ပါဘူးတကယ်တကယ်ကတော့ပါတယ်ဆိုတော့ဒီတိုင်းအကူဟောအနည်းဆုံး60ရာခိုင်နှုန်း90ရာခိုင်နှုန်းမှာပါမယ်တချို့ကျန်တဲ့ဟာရေသူ့အတူကျန်တဲ့အတိုင်းတာကျန်တဲ့ဓာတ်ပစ္စည်းပါမယ်ပေါ့အနည်းဆုံး90ရာခိုင်နှုန်းတည်းမပူရပါဘူး90ရာခိုင်နှုန်းပိုလီအနိတင်ကညော့သွားလေညော့သွားလေတာလည်းဖြစ်ပါတယ်အဲ့တော့အဲ့တော့လည်းတတိထားလို့ပါအဲ့တော့ခွန်စရာကိုင်နှုံးတဲ့မပူတော့60နဲ့ခွန်စရာကိုင်နှုံးကြားထဲမှာရှိတော့ကိုသက်စီမြောက်ဥသာလည်းလက်တတ်မှုလို့ပါတယ်နောက်တစ်ခုကနှာခေါင်းစီးစီးရတယ်ပေါ့နှာခေါင်းစီးစီးတဲ့အချိန်မှာနှာခေါင်းစီးမျိုးစုံရှိတယ်မှာ N95 လူတိုင်းအတွက်တက်စရာမလိုပါဘူးเนาะအမေရိကန်မှာတော့လူတိုင်းဒီ cloth ဝက်ဆာနဲ့လုပ်ထားတဲ့နှာစီးနဲ့စီးရပြီလို့ပြောတယ်ပေါ့เนาะဒါပေမဲ့ကျန်းမာရေးဝန်ထမ်းများအနေနဲ့လူနာများတွေ့တဲ့အချိန်မှာတော့ကျွန်တော်တို့
nazia jano surgical mask bo khwe sei gan tou surgical mask de tou mu lu de bo no a lo jano wa paisa di yoga ye po ko jano 48 da ta ma 6 law be ya kai 9 law be ka kwe nei ni bi ya 68 surgical mask 68 da ta ma 9 ya kai 9 law ka kwe nei ni de n95 ga 95% 95 ya kai lu ka kwe nei ni de da a lo jano phat mi da law jano pyan pi lo pya wi jin da ni phit par Tapi melu, jenaruh a, nakazi buat sajikan masuk u, luar kujar bala sajikan masuk u, tapi, tapi ini orang tak ada undang lembap bala, orang tak ada undang, N95 leter kita tak ada undang lembap bala, N95 tu, siapa ide buat undang lembap bala, no, jenaruh tadah kau mahu mengajar tak buat lembap bala, mengajar tadah cima, lagu sime, pihak ajaru, nakazi u, nakau ni berjaga u, pungam u, pungam u jauh, nakau nama tham, nakau ni mah cik tham, Emma, jenuh, na TV deh, na TV deh, na nak kau ni juga potar deh, wah, na tu cuci kau ni, siapa ni kau ni, na kau ni potar deh, elah tu bapa cium ciri, elah jenuh, lo anu kau macam siapa, jenuh jual le, segan le, jual le, jenuh jual macam suruh tak deh, jenuh pilih tak deh, na kau ni potar deh, wah, jenuh TV deh, macam tu cuci, cuci TV, dah jual na kau ni potar deh, wah, muka kau jual deh, jenuh cium cium lah, jenuh tahu, tapi taman suruh tak, na kau kau lu tak tahu macam siapa, no, elah tu kau jual le, ikut tak deh, tak deh, biar buat, mungkin kau tak pun buat, elah. Nakauziu, mata mili lesi ba. Nau nakauziu tadi cima. Nakau ni bezak golong apa pun boleh amai me. Nau dua tu ni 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 cini amai cipare. Nau yang nama cie amai cipare. Nau tu ada nakauziu, siapa gu makai gu. Baru tu ada, apa yang lari yoga gu. Aiy macam ni tu, aiy macam tua kali ni. Kau leka preview yoga preview kuma macam tu. Nakauziu cuti cima, cua we cuti lah. Di time pun dia gu, jenuh tebu, no, jenuh ada yeji bale. Yeji itu Tama jemisi itu tenar ya, jiji dapat. Enak lunaria, siwari itu, ni tu nanti lazat awak, webi suka buat juga. Di kalah dua jam awak, jono isolation pun mereka korang ni pun, ni tu lazat awak, jono di jalan pun jono, wesu pun jono, jono nanti panic shopping lah, ya, cakap lagi webi, siwari pun ada unik juga masuk juga. Tama ni ada lunaria, jono jila dia, tunggal jono, jono tunggal dalam. Yang gua juga ada lazat lah, ada siwari ni, tu datang siwari, saya ni siwari jangan saya ni, lunaria lah, suzi tu mita buat juga. Siwa piala mungkin orang tu jangan luar. Kalau siwa ni yang punggul ni cuma siwa piala bila ni tiga ini. Kalau siwa tu jumlah siwa tu jumlah siwa tu luar laut dah pebu. Yang telaga si mungkin ini orang usir jumlah tiga. Kalau siu jangan telaga laut ni jangan yang bu jangan ni jangan pun lewa. Kalau nasib macam ni dia ni ni cuma dia sanggih ni bu lume. Jenol amianan cuma kita nane, kalau cuma itu orang teruk ni deh. Tapi ni jalan dia ulah jenol amianan nafas ni buat tu meh. Nafas ku ada, tanjat luna ni buat, tanjat sini luna buat, nasi dia cangsu dia piara buat. Jenol cima, jenol kau ni kategori ini business cima. Nengah jangan pihon lah, dalam buat itu luna buat. Nafas dia kaya, nasi dia cangsu yoga lekna cinta lah. Nafas dia yoga lekna cinta buat, ini business buat. Jenol sih gemar lah. Nengahnya aku rencana melalui orang, nengahnya pelanar itu ada juga sih, aku iman diri lu dia, nengahnya pelanar ini, cenderor, air kategori ini mati bulu, mah cenderor sih mah, na Dubai pelanar itu tahu tuaju le, biar nengahnya mah menjadi kura, tapi tuar positif juga tiada tiada, kalau cenderor mah yoga sih aku iman, kura nengahnya pelanar melalui mini dunia, aku pernah sih mah kura tu niat sih mah, nengahnya pelanar itu nyasi jalale, cenderor tembi bulu dulu, tapi lo mah, piadalah nasilah, cangsulah, ane, nung kura ini piadalah. Jangan biar, jangan biar macam tersudah mianaru, biar pneumonia yang lekanari. Tapi jangan biar macam apa. Kalau nengaja pianara sih dalam kurai pianaram lu, kau mida tu macam ni, nengaja pianara lu singgu, jeji dia lu jangan lu jusa macam apa. Kalau jangan jodoh naga, kau bi nanti jangan tiri, kau caw deh macam apa? Tapi yang lain macam apa ni? Kau, pasalnya yoga wujud biji, sih saya yang ini kau, karena kau ye, kau kan agak ni tu jambu. Yoga utai tu nih malah, era jam lu jenaruh bapsi nih leh suruh yoga temu, kan nih malah. Nasi yang kain nung dah leh, siung timu dulu me, hati yang nih biro, no, yang nung tu sudah leh jenaruh, aisyu leh yang jauh, tiada kajara, tiap nunga la 5.5% sih leh, case fatality ada lor jero, 5% lama sih leh, lu jero, dah leh, tu sih nengah nih malah name lu jero, no, dah, tizi lu jero. So lu raba leh tu, yoga lekana yare tu, yoga pu yare tu, sih cah yang kain nung malah, karena ku ye Karena kau ye yoga tuan ni ni, so ane ber yoga cawalan ni macam ni. Ero kuku cama ini kau lu, kuku cama ini kuku kan aku lu ber. Ini macam mana
တနေ့ဦးနေစခုနိုင်အိပ်ပါနော်အားရရှိတဲ့စားတောက်တွေပြည့်ပြည့်စုံပြည့်ပြည့်ဝလေးစားပြီးပါအရေးကြီးတာနော်ကျွန်တော်တို့အဲဒီအေးဝဖို့လိုပါတယ်ဆိုတော့အရက်တွေမတော့ပါနဲ့ဆေးလိတွေမတော့ပါနဲ့ပေါ့ကျွန်တော်ဒါအရေးကြီးတဲ့ချက်ကဒီရေးချက်ပါအဲ့တော့ဘလူးတွေဖြစ်မယ်ဖြစ်လို့ရှိရင်တော့ကျွန်တော်အသက်ရွယ်ကြီးတဲ့လူတွေ65ဖြစ်တဲ့လူတွေပိုယောဂဖြစ်တယ်တဲ့85ဖြစ်တဲ့လူပိုဦးသေးတယ်အဲ့တော့65ကျော်လာပြီဆိုပိုပြီးတော့ယောဂပြည့်ထန်စွာဖြစ်တဲ့ဝင်နှုန်းတာကြီးများတယ်သက်ရှူလမ်းကြောင်းဆိုင်ရာမှာနာတာရှည်သက်ရှူလမ်းကြောင်းဆိုင်ရာယောဂရှိတယ်မှာအက်စမာပေါ့အဲ့ဒါမရှိတဲ့လူပါနှလုံးသွေးကြောကျင်းတဲ့ယောဂကြီးနှလုံးယောဂရှိတဲ့လူတွေပိုပြီးတော့ပြည့်ထန်စွာထိတယ်ပေါ့သွေးကြောယောဂရှိတဲ့လူတွေပိုပြီးပြည့်ထန်စွာဖြစ်တယ်ပေါ့ကျွန်တော်တို့အဲကင်ဆာတို့ကြောက်ကယောဂရှိတဲ့လူတွေပိုပြီးတော့အဲဒီယောဂဖြစ်တယ်အဝလွန်ခဲ့တဲ့လူတွေပိုဖြစ်တယ်ပေါ့ကျွန်တော်တို့ဂျန်တဲ့အဲကင်ဆာတို့ဘာလို့ပေါ့နော်အဲ့တော့ဖြစ်တဲ့လူတွေမှာဒီယောဂရေပိုဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ကခန္ဓာကိုယ်ထဲမှာနာတာရှည်ယောဂတွေဖြစ်တဲ့လူတွေကပိုပြီးဖြစ်တယ်ပေါ့အဲ့ဒီလူတွေကဒီယောဂပိုဖြစ်နေတယ်ဖြစ်တယ်သူကပိုပြီးတော့ယောဂမကူအောင်လို့ပိုပြီးတော့သတိထားဖို့လိုမယ်မှာကျွန်တော်နဲ့ဆိုင်တဲ့စီဂျူသူဂျူယောဂလုပ်နေတဲ့စီဂျူဖြစ်တဲ့တဲ့တော့ဒီယောဂကိုပိုပြရအောင်ဒါပေမဲ့စီဂျူဖြစ်ပြီးတော့စီဂျူရဲ့ variety ကိုတက်လိုက်ကြလိုက်တက်လိုက်ကြလိုက်အဲ့လိုဖြစ်နေတဲ့လူတွေနဲ့စီဂျူသူဂျူတွေများတော့ချောက်များနေတဲ့လူဒီလူတွေကတော့ယောဂဖြစ်ရင်တော့ညာတော့တေးပြောင်းလုံးများပြီးယောဂပြည့်ထောင်ဆောင်ခံတဲ့မှာပါတဲ့အတွက်သွေးကြောကောင်းရင်ဒီရခုကာလမှာအရင်အတက်ပိုပြီးအရေးကြီးပါလေနော်အဲ့တော့အရေးကြီးတာကဆေးပညာရှင်များပြီလေကျွန်တော်ယောဂကတော့ပြောရ Sorry ပါဒါတော့အိန္ဒိယ slide ကိုယူလိုက်တဲ့အတွက်ဒီလိုပုံဖြစ်တာဗမာနိုင်ငံလူပဲပေါ့ကျွန်တော်တို့ယောဂကာကော်ရေးမှာပါဝင်နေတဲ့လူများအားလုံးနဲ့ဝိုင်းဝန်းပူပေါင်းပြီးဆောင်ရွက်ဖို့လိုပါတယ်ဒါတော့အသေးစိတ်ကျွန်တော်မပြောတော့ပါဘူးအရေးကြီးတာတော့ဆောင်မှုကလက္ခဏာ4ပါလက်မကြခဏ4ပါရေနဲ့4ပါမရှိလို့ဆိုရင် echo ကပါတဲ့60ရာနေ90ရာခိုင်နှုန်း echo ကပါတဲ့လက်စေးလက်တန်စီနဲ့4ပါမျက်စိတွေကိုမကင်ပါလဲလက်မစိမနဲ့ပါဇက်တွေကိုမကင်ပါလဲ T shape ဆိုတာမျက်စိနှလုံးရှာပါဇက်နဲ့အဲပါဇက်နဲ့နှာခေါင်းပေါ်အတားကိုမကင်ဘူးเนาะနောက်ပြီးတော့ဆောင်းဆိုးတဲ့ tissue တွေကိုကျွန်တော်တို့အဖုံးပါတဲ့အမိုက်ပုံးနဲ့ထည့်ဖို့လိုမယ်လူစုလူဝေးတွေကိုတတ်မြင်ပြရှောင်ဖို့လိုမယ်เนาะကျွန်တော်တို့နှာခြေရင်ချောင်းဆိုးရင်နှာခေါင်းကိုပိတ်ပြီးတော့လက်ကင်ပေါ်နဲ့ဒါမှမဟုတ် tissue နဲ့အုပ်ဆုပ်မယ်ဘာမှမရှိဘူးတကောက်ဘေးထဲမှာလဝက်ပါတဲ့တကောက်ဘေးမှာဆိုမယ်တကောက်ဘေးမှာလက်တူဆိုလို့ရှိရင်เนาะဒါမောင်းတဲ့လူတိတ်ဆိုပဲခုယောဂသူများမကူတာကိုဖြားလင်ချောင်းချိုးလင်ပေါ့တက်ရှိရခက်လင်ပေါ့ကျွန်တော်ဆရာဝန်အလန့်အကြောင်းကြားပြီးတော့ဆရာဝန်နဲ့ပြတ်ဖို့လိုပါမယ်เนาะအဲ့တော့ရှောင်ဖို့ကတော့နောက်ဆုံးပြီးတော့မှာပါကိုယ်တိုင်ဖြားနေရင်ချောင်းချိုးနေရင်ဘယ်သူနဲ့မှအနီးကမနေနဲ့ကိုယ်ကကိုယ့်ရဲ့ self isolation ချင်းလို့ပြီးဆရာဝန်ကိုဟိုအကြောင်းကြားဖို့လိုမယ်နောက်လူများသွားလာတဲ့နေရာမှာတတွေးတွေမထွေးနဲ့နှာစည်းတာချောင်းဆိုးတာတွေမလုပ်ပါနဲ့မျက်လုံးတွေနှာခေါင်းတွေကိုမကင်ပါနဲ့เนาะအဲ့တော့ชีวปัญญาရှင်များအိမ်မပြန်မီလက်ဆေးပါလူနာတွေနဲ့တွေ့တယ်ပတ်စံတွေကြိုက်တယ်လိမ်မပြန်မီလက်ဆေးပါအိမ်ပြန်ရောက်တဲ့ချိန်လဲလက်ဆေးပါအိမ်မပြန်မီပဲလက်ဆေးသွားပါကားစီးသွားတယ်အိမ်ပြန်ရောက်လဲလက်ဆေးပါเนาะဖုန်းတွေဘောပင်တွေဓာတ်တွေเนาะအဲ့ဒါတွေကိုတတ်နေပြဘုဒ္ဓဘုဒ္ဓစီရင်တတ်ပါပြရခါကြတော့အလုတ်ကိုစီးသွားတဲ့ခဏကိုတီးတက်နေရာမှာထားခဲ့ပါเนาะပြရခါကြတော့အိမ်ပြန်ရောက်ပြီးမှဗတိအကြောင်မထင်ရင်အရင်ဆုံးကြီးချိုးတန့်ဆက်ဆေးပါเนาะအဝတ်လဲပါပြည့်ရကကြတော့မိသားစုများနဲ့ဒီကစားနေတဲ့ညီမဖလက်တကင်းပေါ့နေတာဒီကာလမှာတော့ကျွန်တော်တတိထားပြီးနေဖို့လိုပါမယ်အဲတက်နေပြန်နှာခေါင်းစည်းကိုအများလဲဝတ်ဖို့လိုပါတယ်လို့ကျွန်တော်နေနဲ့ကိုဗစ်ကိုဖြစ်တဲ့ယောဂါကကိုရိုနာဗိုင်းရပ်ကြောင့်ဖြစ်တယ်လူကြီးများအများဆုံးဖြစ်တယ် PCR နဲ့စစ်တယ်အရေးကြီးတာတော့ကျွန်တော်တို့အဓိကတော့ယောဂါရပဲ supportive treatment တာတင်လုပ်တယ် complication တွေလို့တော့ဖြစ်လာတဲ့တချို့လမ်းကြောင်းဆိုင်ရဲ့ယောဂရဲ့နှလုံးယောဂ၊ကြောက်ကယောဂဓာတ်တွေလိုက်ခုချင်တာဖြစ်တယ်။ကုလားရဲ့ဆီကတော့တကယ်တကယ်တော့ခိရောက်တဲ့ဆီအကူလောက်တဲ့ဆီတကယ်တကယ်တော့မရှိသေးဘူးပေါ့။အဲ့တော့ဆေးဝါးပညာရှင်များကဆေးဆိုင်ရောင်းနေသူများကဆေးပညာရှင်များဒီကိုကိုရှောက်တဲ့ပါနဲ့အင်မတန်အရေးကြီးတော့ကဏ္ဍပါဝင်နေသောလူများဆိုကိုကိုဂုဏ်ယူပါနော်ကိုယ့်ရဲ့ကဏ္ဍကိုကိုသိပါနော်အဲ့တော့ဒုဒုတွက်ကိုကောင်းကျိုးရအောင်လို့ကိုကပညာလဲပေးပါတင့်တော်တဲ့ဆေးဝါးများနဲ့ရောင်းပေးပါအဲ့တော့ယောဂကကွေးနီးတဲ့နေကိုလည်းပြည်အောင်လုပ်ပါကိုယ်နဲ့ဆင်းလူလူကိုလည်းပြောပြပါလက်တွေ့ဘဝမှာတတ်နေတာဒီလီခေါပါနေကြကိုတော့အခြေမြေမရှိသေးတဲ့တတိတကာယမရှိသေးတဲ့ဆေးတွေပေါ့ဘလူကဘာပဲပြောပြောပေါ့နော်တိပ္ပံပညာနေပြီးတော့ခွင့်ပြုသေးတဲ့ဆေးပေါ့ကပ္ပကျမ်းမရေးဖွဲ့တဲ့ကျန်တဲ့ကျမ်းမရေးပညာရှင်များခွင့်ပြုသေးတဲ့ဆေးများမရောကြဘူးပေါ့နော်နောက်ပြီးတော့ဖောက်တဲ့များကိုလက်ဆေးဖို့နှာခေါင်းစည်းစည်းဖို့နော်တန်မြတ်ကိုအစရေ drug တွေပေါ့မရှင်းနေစီဝါတွေကိုရှိမှမပြတ်ဖက်ထားပြီးဒူနာတွေရောင်းပေးနိုင်ဖို့ပေါ့မိသားစုများကိုကြိုတင်ကာကွယ်ဖို့ပေါ့အားလုံးကိုဖြည့်ဖြည့်တင်ပါတယ်ဒီနေ့ဒီကုမ္ပဏီတော့ကျော်လာအဲ့တော့ကျွန်တော်အနေနဲ့
ပြောပြများတော့ကျွန်တော်ပြောတာနည်းနည်းလေးတော့အချိန်ကြီးကနည်းနည်းလေးတော့ကိုမျိုးတော့ကျော်သွားပါတယ်ဒါပေမဲ့မမေးခင်တည်းကဖုန်းပြောဖို့မဆောင်ခင်တည်းကနေပြီးတော့မေးနေကြတဲ့မေးခွန်းတွေကျွန်တော်ရှိပါတယ်အဲ့ဒီကနေပြီးတော့တတ်နိုင်များကျွန်တော်စူးစမ်းကြည့်ရှိပါမယ်စူးစမ်းကြည့်လို့မရတဲ့လူတွေဆိုလို့ရှိရင်လည်းကျွန်တော်မဖြစ်နိုင်တဲ့ဟာဆိုတော့ကျွန်တော်ပြန်လေပြီးတော့တက်ကြွနေတဲ့လူတွေမေးပြီးတော့ကျွန်တော်ပြန်လေရှာဖွေပြီးတော့ကျွန်တော်ပြန်ပြောပါမယ်အဲ့တော့ question တစ်ခုကတော့ covid ကာလအတွင်းမှာတဲ့ခွဲစိတ်မှုများเนาะခွဲစိတ်မှုများပေါ့မျိုးလုံးခွဲစိတ်မှုများလို့ရင်စီပြေနိုင်သားเสียရတဲ့အဲ့တော့ covid ကာလရေးပေါ်ကာလဖြစ်တဲ့အတွက်ရှင်းယုံနေကကျွန်တော်တက်နေများဆရာဝန်တွေရောစီဝါတွေရောဒီ covid လို့သာအယုံဆိုင်ပြီးကုနေတဲ့အတွက်ကျွန်တော်တာမန် operation ဒီကာလအတော်တွေမှာကျွန်တော်တာမန်ရွှေ့လို့ရတဲ့ operation တွေတန်းနေများအရေးပေါ်ကလွယ်လို့အသက်ကြီးတဲ့ operation ကလွယ်လို့ကျန်တဲ့ဟာတွေကျွန်တော်တို့မလုပ်ကြပါဘူးအဲ့တော့ဖြစ်နိုင်ရင်တော့ဒီတဲမှာ operation မလုပ်တာပဲကောင်းတယ်ဒါပေမဲ့အခု covid အလွန်ကာလပေါ့ကျွန်တော်မေလ31ရက်ကနေစပြီးတော့ပြန်ဖွင့်တော့မယ်ဆိုရင်တော့ကျွန်တော်စီးရုံတွေပြန်ဖွင့်ပြီအဲ့ဒါဆိုရင်တော့ကျွန်တော်တို့ခွဲစိတ်လို့ရပါတယ်လို့အပူတွေကပြန်လာပြီး checking lesson ရင်းနဲ့အပူချက်မှဆိုလို့ဘုဒ္ဓဆီပြန်ပြီးတော့ဟင်းကျေတခါတုံးရင်ရှင်းပြပါသလားတဲ့အဲ့ဒါတော့ကျွန်တော်တို့အပြင်းနဲ့ပြန်လာပူရှတ်တာပေါ့အရင် temperature မှာအကြာကြီးနေတယ်ပြီးအပြင်းရောက်လာအပြင်းနေရအထဲရောက်ချက်ချင်းကြီးချိုးရချက်ချင်းစေးရကျွန်တော် heat stroke ရတယ်ပေါ့နော်ကျွန်တော်တမယ်လက်စေးတာတဲ့တော့ကျွန်တော်တို့မရလောက်ဘူးကျွန်တော်ထင်ပါတယ်အဲ့တော့အပြင်းကပြန်လာတယ်ခဏကြွလေးဘာမှမကင်ဘူးလက်စေးတာတော့ဘာရလက်မစေးခင်တော့ဆက်တော့ပြောလို့ကျွန်တော်တို့ hand sanitizer နဲ့ကျွန်တော်တို့တုပ်မယ်ပေါ့တုပ်ပြီးတော့ပြန်စေးဖို့ပဲကျွန်တော်တို့အကြံပေးပြုတူပါတယ်နော် hand sanitizer နဲ့ဆက်ပြန်နေစေတာပို့ပြီးတော့ကျွန်တော်တို့ပုံကြီးစိတ်ချပါတယ်ဒီခုနှစ်ဒီမှာကိုသက်စေးပို့နိုင်ပါသလားဆိုတော့အဲ့ဒါလဲလူတိုင်းသိကျင်နေတဲ့ question ပေါ့ American United Kingdom မှာ UK က Prime Minister Boris Johnson သူရဲ့နိုင်ငံတကယ်ကာကွယ်ရေးဒီအတွက်မိန့်ခွန်းပြောတဲ့အချိန်မှာသူကကျွန်တော်တွေ့ကြုံနေရတဲ့ရဲ့ကျွန်တော်တို့ challenge ပေါ့လောလောဆယ်တွေ့ကြုံနေရတဲ့ challenge ကျွန်တော်ခုနှစ်ချက်သူပြောသွားတယ်အဲ့မှာလက်တလောအနေနဲ့ပျောက်စေတဲ့စီးမီးသူနီးဝါတစ်ခုမှမပေါ်နိုင်သေးဘူးလေအဲ့တော့ရေရှည်ကုသရေးတဲ့ဆိုင်ကာကွယ်ရေးနဲ့ကျွန်တော်ယောဂအုပ်ဖြစ်ကံကာကွယ်ရေးလို့ပဲဦးစားပေးရမယ်လေအဲ့တော့ယောဂပျောက်တဲ့စီးပေါ်နိုင်ပါသလားဆိုတော့ယောဂပျောက်တဲ့စီးကတော့သရွတ်တရားတော့ကမ္ဘာမှာစမ်းသပ်မှုတွေအများကြီးပဲပေါ့ယောဂစီမံလောဆယ်တော့ Rendepsia ဆိုတဲ့စီးကယောဂကိုတက်တာစီးတော့နော်ကျန်တဲ့စီးတွေလည်းကျွန်တော်ရှိတယ်ပေါ့တော့ပေါ်နိုင်ပါသားဆိုတော့တတိအတော်တွင်းတော့ပေါ်လာနိုင်တယ်လို့ကျွန်တော်ထင်ပါတယ်။ဘာလို့ကျွန်တော်အခုဖတ်နေတဲ့ထဲမှာအာသုတေနလုတ်တဲ့ဟာကြီးကအများကြီးပဲသုတေနအများကြီးကဘယ်တခါဘယ်တော့မှမနဲ့မတူအောင်သုတေနရဲ့အများကြီးလုတ်တာဖြစ်တဲ့အတွက်အဲ့ဒီသုတေနတွေကြောင့်အာကျွန်တော်တို့အာပုဒ္ဒစီဒီယောဂပူတည်တဲ့စီပေါ်နိုင်ကောင်းပေါ်နိုင်မှာလေ။ကောင်းတဲ့ဘက်ကကျွန်တော်တွတ်တာပေါ့နော်။တတိအတော်တွင်းတော့ပေါ်နိုင်မှာလေပေါ့။ကိုခံအားဘလောက်အာကောင်းကောင်းအားဒါအားလေဘလောက်ရတယ်လို့တိုက်ထုတ်နေမှာလေ။ကိုခံအားတကယ်တည်းရောကိုခံအားကရန်ုံပြတိုက်ထုတ်တယ်လို့ကျွန်တော်ပြောရမှာကိုခန္ဓာကောင်းတဲ့လူတွေပေါ့ယောဂယောဂပြည့်ထန်တာဘာကြောင့်ဖြစ်လဲဆိုတော့ကျွန်တော်ခန္ဓာကိုယ်ထဲမှာကိုခန္ဓာစနစ်ကနှစ်ခုရှိတယ်ရှည်တန်းစနစ်နဲ့နောက်တန်းစနစ်ပေါ့ရှည်တန်းစနစ်ကို innate immunity လို့ခေါ်တယ်နော်အရှည်တန်းစနစ်ကိုဒီ covid 19ကသူကရှည်တန်းတိုက်စစ်မှုတွေသူကမဆန်းမတန်ဖြစ်အောင်သူကလုပ်လိုက်တယ်လုပ်လိုက်တော့နောက်တန်းလာတဲ့ကျွန်တော် adaptive immunity ဆိုတာကျွန်တော်ကစေရကြတော့မှခုနှစ်ကနေစေရကြတော့မှစပြီးပေါ်လာတယ် antibody စီထွက်တယ်ပေါ့ပေါ်စမ်းမယ်အဲ့လိုထွက်လာတာမျိုးကြတော့တပတ်တော့ကြာအဲ့တပတ်လတော့တော့ယောဂကူကတန်းနဲ့ချီပြီးတော့ပွားပြီးနေပြီအဲ့တော့တန်းနဲ့ချီပွားတဲ့အခါကျတော့ခန္ဓာကိုယ်ကနောက်ထပ်ထွက်လာတဲ့ antibody ကနောက်တန်းလာတဲ့တိုက်စစ်မှုတွေကယောဂအများကြီးပဲဖြစ်နေပြီယောဂအများကြီးကိုတတ်ဖို့ဆိုရင်အဲ့မှာ adaptive စီအများကြီး cytokine storm ဆိုတာအဲ့မှာထွက်လာတာကျွန်တော်ပြောလိပြောတာရှိတဲ့ဥမာတစ်ခုကတော့ကျွန်တော်နေစားကနေပြီးတော့နေကြားနေပြီးတော့ပြန်သူတွေဝင်လာတယ်ပေါ့တက်စုတစုပဲဝင်လာတယ်ပေါ့အဲ့ဒီတက်စုပဲတိုင်ရင်တချင်းပဲဝင်လာပြီးတော့ကျွန်တော်ခြေတန်းမှာရှိတဲ့တိုင်ရင်ကိုသူက overrun လုပ်လိုက်တယ်ပေါ့အကြောင်းဆုံးကြောင့်ခြေတန်းကတိုက်မခံစစ်မခံနိုင်ဘူးပေါ့ကျသွားတယ်ကျတဲ့အချိန်မှာခြေတန်းတိုက်စစ်မှုတွေမရှိတဲ့အတွက်ကြောင့်လည်းသူတို့ဟိုဘက်ကနေပြီးတော့ရန်သူတွေကအများကြီးအလုံးရင်တိုင်ရင်ကတတ်မာတွေကအများကြီးဝင်လာတယ်ပေါ့ဝင်လာနိုင်တယ်ပေါ့ဝင်လာလာပြီးခြေတန်းပြီးတော့တိုက်ပြီးတော့ဝင်လာနိုင်တယ်ပေါ့အဲ့တော့အဲ့ဒါကိုတိုက်ဖို့ဆိုဒီကနေနောက်တန်းနေပြီးတော့ဒါလည်းကျွန်တော်စစ်ထမင်းပြောတယ်တိုက်နော်တော့တက်တယ်အများကြီးပူလိုက်တယ်ပေါ့တက်တယ်အများကြီးအဲ့ဒါခြေထမ်းခြေချင်းမရအောင်လည်းသူခုနှစ်လောက်ကြာတော့မှရတယ်အဲ့ဒါ adaptive immunity လို့ခေါ်တော့ရောက်တဲ့အခါကျတော့အဲ့ adaptive immunity ကဥပမာရန်သူတွေကဒလဟောဖြစ်နေဒင်းညာဖြစ်နေ
အဲ့တော့အဲ့ဒီလူတွေကြာရင်ပြီးရောဆိုပြီးတော့တတ်နေမြတ်ကျွန်တော်ကစနိုက်ပါနဲ့တယောက်ချင်းပြစ်နေလို့မရဘူးအဲ့တော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော်တက်မြတ်ဆက်တဲ့နယ်ပြည်အမြောက်နယ်ပြည်အလီမြန်နယ်ပြည်ဘုံကြတာပြည်အကုန်လုပ်ရတော့လုပ်တဲ့အခါကျတော့ရန်သူလည်းသိမယ်အဲ့မှာရှိတဲ့အဲကိုယ့်ရဲ့ပြည်သူလူထုလည်းသိမယ်နော်အဲ့တော့အဲ့လိုပဲနောက်ပေါ်လာတဲ့ adaptive immunity ကပေါ်လာတဲ့အခါကျတော့မှနောက်တဲ့ immunity ကနေ cytokine တွေထွက်လာ cytokine ဆို adaptive ပေါ်လာပြီးတော့သူကပိုးတွေလည်းတတ်တယ်အဲ့မှာကာနိုဂရမရှိတဲ့ဆဲတွေလည်းတတ်တယ်အဲ့ဒီဆဲတွေတတ်တဲ့အခါကျအဲ့ဓာတ်ပစ္စည်းတွေကြောင့်မို့ကျွန်တော်နှလုံးကိုထိတယ်အဆုတ်ကိုထိတယ်ကြောက်ကပ်ကိုထိတယ်သွေးကြောတွေကိုထိတယ်ကျွန်တော်ဥနှောက်ကိုထိတယ်ကျွန်တော်ဒီကိုယ်လုံးမှာရှိတဲ့ body organ တွေထိတာအဲ့တော့အရေးကြီးတာကိုယ်ခံအားသာကောင်းနေဆိုရင်ရှေ့ adaptive immunity အစဝင်လာခြင်းရှေ့နှံခံစားအားကောင်းနေဆိုရင် innate immunity ပေါ့အဲ့ဒီယောဂလက္ခဏာတွေပေါ်လာလို့ပေါ့အဲ့တော့ innate immunity ကိုယ်ခံအားကဆိုရပြတဲ့ကိုယ်ခံအားကရှေ့နှံအရေးကြီးဆုံးဖြစ်တယ်ကိုယ်ခံအားကောင်းရင်ဒီယောဂတန်းခံနိုင်တယ်အဲ့တော့ကျွန်တော်နေနေတော့ဘလော့ပါဆန့်ကိုကျွန်တော်တော့မဖတ်ဘူးပေါ့နော်ဘလော့ရခိုင်တို့ကာကွယ်နိုင်လေကျွန်တော်နေနေပြောတော့ကိုယ်ခံအားကောင်းရင်တော့အဲ့ဒီဆိုတော့ယောဂမိုင်းပဲဖြစ်တယ်ဆိုတဲ့လူတွေယောဂနည်းနည်းလက္ခဏာပဲဖြစ်တယ်သူယောဂလက္ခဏာမဖြစ်ဘူးဆိုတဲ့လူတွေကကိုယ်ခံအားကောင်းတဲ့လူတွေပေါ့နော်ကိုယ်ခံအားကောင်းတဲ့လူတွေပေါ့ဆိုတော့ပြင်းထန်စွာဖြစ်တယ်ဆိုတဲ့လူတွေကအသက်ရွယ်ကြီးရယ်နာတာရှိယောဂရှိတဲ့သူတို့ကကိုယ်ခံအားကြာနေတဲ့လူတွေပေါ့အဲ့ကြောင့်သူတို့ကပူဖြစ်ပူနေတာပေါ့နော်ပူပြင်းထန်စွာဖြစ်တာပေါ့အဲ့တော့ကိုယ်ခံအားကောင်းရင်တော့ကျွန်တော်ရန်နှုတ်ပြည်ဒီပါကာကွယ်နိုင်တယ်လို့ပဲကျွန်တော်အနေနဲ့ယူဆပါတယ်နော်ဘလောက်ပါစန့်တိချ်တော့ကျွန်တော်ဖတ်နိုင်တာကျွန်တော်ရဲ့ခံမင်းချက်ကျွန်တော်ပြောတာပါကာကွယ်တိကဘယ်ခြေလောက်ရောက်နေကာကွယ်တိတခုထုတ်ကတကယ်လေတော့ကျွန်တော်တိတ်ဆိတ်ပူတယ်ကာကွယ်တိတခုကအနေဆုံးဆွတ်ချက်လာကြတယ်တစ်နှစ်ကစတာကကတော့တစ်နှစ်တော့ထွက်မယ်လို့ပြောလဲဒေါ်နယ်ထရန်ဒီလာကွန်ဆန်နဲ့ဒီနေ့ကွန်ဆန်နဲ့ထွက်ပြီလို့ပြောတယ်တချို့ဟာကြတော့ကျွန်တော်တိတ်တန်တရားရှိတယ်ပေါ့အရင်ဖို့ဝင်မှုတိုက်ပေါ့အရင်တလေနဲ့အထုတ်တဲ့စီးရဲ့အန်တီတင်ပေါ့အပီကေစီနဲ့ safety ကိုကျွန်တော်စိတ်ပူတယ်เนาะစိတ်ပူတယ်ပေါ့အဲ့တော့အစောဆုံးတော့ကျွန်တော်တနှစ်နဲ့တနှစ်ခွဲတော်တင်ထွက်လာမယ်လို့အလို့ဆက်ရှိတဲ့အခြေအနေကဒီကမ္ဘာလုံးမှာ130ကျွန်တော်ကာကွယ်ရေးเนาะကာကွယ်ရေးမှာ130ကျွန်တော်ဆက်မှတ်ချိန်မှာဟုတ်အော့စဖို့ဆိုရှိတဲ့အော့စဖို့ကထွက်တဲ့ကာကွယ်ရေးတကူကသူတို့ကာကွယ်မှုကောင်းတဲ့အတွက်လူပေါင်း1000သူတို့စဆန်းတော့တယ်เนาะအစာပိုင်းမှာစမ်းတာစိတ်ချရတယ်ပေါ့နောက်ပြီးတော့အာယောဂကိုလည်းကောက်ွယ်တယ်ပေါ့လူပေါင်း1000နောက်ပြီးတော့ဟိုကအာကျွန်တော်တို့အမ်နောက်တော့အာကွန်မြူနီနာမည်တော့ပြသပြမြို့အဲ့ကွန်မြူနီကလည်းအခုသူတို့စပြီးတော့ဟိုကအာမက်ဒီဗာတင်တယ်နော်အဲ့ကွန်မြူနီကလည်းသူတို့စပြီးတော့ထုတ်နေပြီးတော့ကျွန်တော်တို့အနည်းဆုံးတစ်နှစ်တော့ကြာပြီလို့ကျွန်တော်ထင်တယ်အဲ့ကိုရိုနာဗိုင်းရပ်စ်ကအေဘွန်ဟုတ်ပါသလားဆိုတာအဲ့ဒါပေါ့အေဘွန်ကနှစ်ခုဖြစ်နေတယ်ထုတ်ထွက်လိုက်တဲ့အစုပ်ကနေပြီးတော့ထုတ်လိုက်တဲ့အစုပ်ကအဆက်ပြောက်လေးတွေက10 micrometer ပေါ့ micrometer ပေါ့အဲ့လောက်ရှိလို့ရှိရင်သူကကြီးတဲ့အတွက်ကြောင့်မို့သက်3ဘီလောက်ပဲသွားပြီးအောက်ကိုကျသွားတယ်ဒါပေမဲ့အဲ့တည်းတဲ့5 micron နောက်ရှိတဲ့လူတွေဆိုတော့ဆိုတော့6ဘီလောက်ထိကိုသွားနိုင်တယ်ပေါ့နောက်အဲ့လိုသွားတာ aerosol လို့ခေါ်တယ်အသေးသေးတွေဆိုတော့အဆက်ပြောက်ကြီးတာတော့ droplet လို့ခေါ်တယ်အဆက်သေးသေးတွေလို့ခေါ်တယ်ဒီထဲမှာပြန့်သွားတော့ aerosol ပေါ့အခုနောက်ပိုင်းမှာတိပြဆန်တဲ့ချက်တွေက aerosol ကြောင့်ပြန့်လာတယ်လေအရေးကြီးတဲ့ကဏ္ဍပေါ့ကျွန်တော်တကယ်အခုဒီ lecture မတိုင်ခင်ကတော့ကျွန်တော်ပြပါဖို့မျက်စာဖတ်နေတယ်မှာ aerosol နဲ့ပတ်သက်ပြီးတော့သူ့တင်လည်းလောက်ထားတာရှိတယ် aerosol တည်တဲ့အဓိကပြန့်နေတဲ့လမ်းကြောင်းတစ်ကြောင်းဖြစ်နေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အထူးဖြစ်ဆိုရင်တော့ aerosol ပြန့်လာဆိုတော့ကျွန်တော်တို့ nebulizer ပေါ့တက်ရှူလမ်းကြောင်းကြက်တက်တဲ့ nebulizer ရှူတဲ့လူတွေနောက်ပြီးတော့ကျွန်တော်တို့ medicine ဆရာဝန်တွေဒီ covid-19 ရှိတဲ့လူကိုကျွန်တော်တို့တက်ရှူလမ်းကြောင်းတော့တက်ရှူဆက်ထက်တော့မယ်ထက်တော့မယ်အတွက်ကျွန်တော်ကျုပ်ထည့်ရတယ်ပေါ့ကျုပ်ထည့်တဲ့ချိန်မှာသူ့နှာတော့ကတ်တဲ့ချိန်မှာသူကနှာခေါင်းထွက်လာတာသူရှိလာတာ aerosol generating ပေါ့ aerosol တိတိလေးတွေကြောင့်ကူးစက်မှုအတိုင်းတာအခုလည်းရှိတယ်ဒါပေမဲ့အခုခေတ်ကာလကအခုကတော့ aerosol ကြောင့်ကူးတာ airborne ဆိုတာအဲ့ဆိုတော့တိတိလေးရဲ့ကူးတာကလည်းအရေးကြီးတဲ့ကဏ္ဍပါလိမ့်မယ်လို့အခုတော့ကျွန်တော်တို့ပို့ပြီးတော့ယုံကြည်တာpositive လူငါများနေတယ်မကွာဘဲနဲ့ရက်ပြီးစကားပြောရင်လည်းအလွယ်တကူကုနိုင်ပါသလားဆရာအခုကျွန်တော်တောက်လျှောက်ရှေ့ပိုင်းကျွန်တော်ပြောရတယ်မှာပါတော့ပါတယ်အေးစင်နေမယ်ယောဂပို positive ရှိတယ်ဝင်ခဲ့ပြီးရင်ကျန်တဲ့ပိုးတွေနဲ့မတူတာသူကနှစ်ရက်တော်နဲ့မှဒီ throat ပေါ့လေချောင်းနဲ့နှာခေါင်းထဲမှာယောဂပိုးတွေကပြန်ပွားတယ်ပွားတဲ့ဟာ billion နော်တန်းထောင်ပေါင်းများစွာအထိကိုချက်ချင်းနှစ်ရက်သုံးရက်တော်နဲ့မှာပွားနေတယ်အဲ့တော့သူကပြောလိုက်တဲ့လေထဲမှာသူပြောလိုက်တဲ့အဲလေထဲမှာပါတဲ့အမှုပွားတွေထဲမှာဒီပိုးတွေကယောဂလက္ခဏာသူကဟုတ်မပြသေးဘူးဒါပေမဲ့သူကနေပြီးယောဂကူးတယ်အဲ့ဒီနေရာအဓိက85ရာခိုင်နှုန်းကူးတာအဲ့ကြောင့်ကူးတယ်လို့အခုပြောနေပါတယ်နော်အဲ့ဒါကြောင့်မို့အလွယ်တကူနဲ့ကူးဆက်နိုင်ပါလားဆရာလက်ဆွဲနှုတ်ပြီးသူတည်တည်ချင်း
လက်ကိုဆက်ပြနေစီရင်စိတ်ချပါလက်ဆွဲနှုတ်ဆက်လို့သူ့လက်ကနေပြီးတော့ယောဂကိုရှိလာလို့ရှိရင်တော့ကိုယ်လက်သေးလိုက်ရင်တော့ယောဂကာကိုချက်ချင်းစီးရင်ပေါ့ဒါပေမဲ့သူနဲ့ကိုယ်နဲ့လက်ဆွဲနှုတ်ဆက်တဲ့ချိန်မှာသူကနေပြီးတော့ကိုယ်ကလည်းနှကောင်းကြည့်မတတ်တာဘူးသူကလည်းနှကောင်းကြည့်မတတ်တာဘူးအဲ့ကျမအေးတကယ်ကြီးနေကောင်းလားကွာဆိုသုံးမိတော်တင်းကသူကလေးရက်ကုသွားတာတော့နှကောင်းနေမှာသွားပြီနော်အဲ့ဒါဆိုတော့လက်သေးဦးနဲ့တော့ရမှာဘူးသူ့လက်မှာပါတဲ့ဟာကိုကိုယ်လက်မှာပါတဲ့ဟာတော့လက်သေးလိုက်ရင်တော့ရမယ်သို့ပါတော့များလည်းလက်သေးပြီးတော့အဲ့လက်ဆွဲနှုတ်ဆက်တဲ့ချိန်မှာသူနဲ့ကိုယ်နဲ့အဲ့လိုစကားပြောလို့လေရက်ကူတာတဲ့ဟာကတော့သူတို့ကာကွယ်လို့ရမှာမဟုတ်ဘူးအဲ့တော့ကလေးများကိုဖလူးကာကွယ်ဆေးထိုးပါတကယ်တော့ဖလူးကာကွယ်ဆေးကကျွန်တော်တို့ seasonal flu ပေါ့ရာသီလောက်ဖြစ်တဲ့တုတ်ကွေးပေါ့အဲ့အခုကာလမှာတော့ကျွန်တော်တို့ကရာသီကြောင့်ဖြစ်တဲ့တုတ်ကွေးကာကွယ်ဆေးကိုအခုကလူတိုင်းထိုးဖို့ကျွန်တော်နေတယ်အခုတော့အကြံဉာဏ်ပေးတယ်ပေါ့အကြံပြုတယ်ပေါ့ဒီမှာကျွန်တော်စီချိုသူချိုလူနာတွေကျွန်တော်တို့ထိုးဖို့ပေါ့အဲ့တော့ question ကအဲ့ seasonal flu ဖြစ်လို့ဆိုရင်ဟောအဲ့ covid 19 နဲ့ရောတွဲဖြစ်နေလားဆိုတော့အခုပဲဒီနေ့ဆရာပဲကျွန်တော်ပေးပါလို့ပါပတ်တယ် seasonal flu ဖြစ်ပြီးတော့အဲ့ flu ဖြစ်နေတဲ့လူမှာတော့ covid 19ဖြစ်တာကိုသူ report တွေ့တော့အဲ့တော့ယောဂနှစ်ခုကလည်းပြန်ပြီးဖြစ်နေတယ်အဲ့တော့ယောဂနှစ်ခုပြန်ပြီးဖြစ်ရင်ယောဂပိုခံမယ်အဲ့တော့ကာကွယ်လို့ရဟာခုကတည်းကသူဝင်လာရင်တော့မှ covid တို့တခုပဲတိုက်ပြရမှာဖြစ်တယ်အဲ့ဒါကြောင့်မို့ကလေးတွေနေမကဘူးလူကြီးလူငယ်လူရွယ်ရေးပေါ့ဒီနေ့ကာလကတော့ကျွန်တော် flu ကာကွယ်ဆေးပေါ့တုတ်ခွေးကောင်ကြီးထို့ဘလူမယ်လို့ကျွန်တော်နေနေယူဆပါတယ်။ဒါဒီကလာတွင်းမှာတောက်မယ်တင့်တော်ဆုံးတော့အာဇီတိပြကြီးစေ။အဲ့ဒါအရေးကြီးတယ်။အဲ့ဒါအာဇီပေါ့ကျွန်တော်ပုံမှန်လေးပြောအာဇီတောက်တာတိတ်ပြီးတော့ဝါသနာပါတယ်ပေါ့။ကိုဗစ်ကိုကာကွယ်တဲ့အတွက်နော်ကာဗစ်တည်းဆိုပြီးတော့အခုပဲပေပါပေါင်းများစွာပေါ့သူတွေပေါင်းများစွာတွေ့တာဘာလဲဆိုတော့ဗိုက်တာမင် D ဖြစ်ပါတယ်။ဗိုက်တာမင် D ကခန္ဓာကိုယ်ကကိုယ်ခံအားကိုကောင်းစေတယ်။ကိုယ်ခံအားကောင်းဆိုတော့ယောဂဝင်လာလို့ချင်းအဲ့ကိုယောဂပို့တိုက်ခဲ့တယ်။ဗိုက်တာမင်ကတော့ကျွန်တော်ဦးနိုင်ငံတကာလည်းကျွန်တော်တို့အာအင်္ဂလန်မှာဖြစ်ကနေဒါပဲဖြစ်ကျွန်တော်တို့အမေရိကန်မှာ NIH ပဲဖြစ်ဖြစ်သူတို့ဟိုအခုအကြံပြုပါတယ်ဗိုက်တာမင် D ဘယ်လောက်တောက်အောင်လဲဆိုရင်ဗိုက်တာမင် D ကိုတစ်လုံးကကျွန်တော်တို့25 microgram အဲ့ဒါဆိုရင်သူတို့ international unit က1000အဲ့တော့အနည်းဆုံးတော့တဲ့ဒီနေ့ကို25 microgram ဒီနေ့တစ်လုံးတောက်ပါတယ်အဲဒါပေမဲ့အဲ့ဒါအသိစိတ်မချဘူးပေါ့2000အထိတောက်လို့ဆိုရင်ပေါ့2000 unit ဆိုတော့50 microgram ပေါ့50အားပေါ့50 RT တောက်ရင်တော့အဲ့ဒါပို့ပြီးတော့အာလိုနီဘာပို့ပြီးယောဂါကတော့ပို့ပို့ပြီးရပါလေ။ဒါပေမဲ့ဘလူးလူးများတော့4000နဲ့ပို့ပြီးတော့မတောက်တဲ့ဘူး။4000နဲ့တောက်ကျွန်တော်ကအများကြီး5000နဲ့1000နဲ့6000နဲ့တောက်ကြရရှိတယ်။အဲ့တော့ကျွန်တော်ဆိုရင်တနည်း2000တောက်တယ်။ကျွန်တော်တနည်းနှလုံးမှာတစ်လုံးက25 microgram ပါတော့ကျွန်တော်နှလုံးတောက်တယ်။အဲ့တော့ကျွန်တော်ဒီတနည်း2000အားကျွန်တော်တောက်တယ်နော်။အဲ့တော့ဗာစီတောက်လေဆိုတော့ဗိုက်တာမင် D တောက်ဖို့လိုတယ်။နောက်တစ်ခုကယောဂါကာကွယ်တဲ့အချိန်မှာအရေးကြီးတာဇင်းနဲ့ဗိုက်တာမင် C ဗိုက်တာမင် C နဲ့ဇင်းနဲ့အဲ့တော့ဗိုက်တာမင် C ပါတဲ့ဆေးနဲ့ဇင်းပါတဲ့ဆေးဗိုက်တာမင် C နဲ့ဇင်းနဲ့ဗိုက်တာမင် D ပါတဲ့ဆေးအားစစ်တောက်မယ်ဆိုရင်တော့အဲ့ဒါတောက်ဖို့လိုတယ်လို့ကျွန်တော်ညီမကျွန်တော်ကိုယ်တိုင်နဲ့တောက်နေတာဖြစ်တဲ့အတွက်เนาะကျွန်တော်မယူနဲ့ဟာကျွန်တော်မလုပ်နိုင်တာသူများကိုအကျဉ်းချုပ်ပေးဘူးကျွန်တော်မိသားစုလည်းကျွန်တော်တိုက်တယ်ကျွန်တော်မျိုးမိတိုက်တယ်ကျွန်တော်ကလေးတွေတိုက်တယ်ကျွန်တော်အမေတိုက်တယ်အဲ့တော့ဗိုက်တာမင် C ဗိုက်တာမင် D အထူးဖြင့်ဗိုက်တာမင် D ပေါ့နောက်ပြီးဇင်းပေါ့အဲ့ဒါပါတဲ့အားစစ်တောက်ပါလို့ကျွန်တော်ညီမအကျဉ်းပြုလို့ပါလေနော်နေ့စဉ်ရှေးရောက်နေတဲ့လူတွေဈေးရောက်နေတဲ့လူတွေ face mask တက်ပြီးလက်စည်းတယ်တဲ့ sanitizer နဲ့လည်းအဲလူကြီးသုံးမိချားနေတယ်အဲတိလူဒီမှာကုဆက်နိုင်ပြီးအခြေအနေအဲကုဆက်နိုင်ပြီးအခြေအနေပေါ့အဲ့တော့ကျွန်တော်ကနေ့စဉ်ဈေးရောက်နေတဲ့လူတွေဈေးရောက်နေတဲ့လူကတော့တက်မြဲရောင်းတဲ့အချိန်မှာကျွန်တော်အရင်ဆုံးကလူတော့တက်မြဲနီးတော့သုံးပေဖွာပြီးနေဖို့သုံးပေဖွာပြီးနေဖို့ကျွန်တော် face mask တက်လိုက်ရင်ကိုယောဂအာကျွန်တော်တို့အာကိုယ်ကလူက face mask တက်လိုက်ရင်သူထဲမှာပါတဲ့ယောဂတုံးတာလုံးဝနှိမ့်ကျသွားတယ်။နော်ကျွန်တော်ဒီနေ့ကများနေတယ်ကျွန်တော်ပြတယ်။ face mask တက်လိုက်လို့ရှိရင်သူ surgical mask တက်လိုက်လို့ရှိရင်သူကနေပြောလိုက်တဲ့ droplet ထဲမှာသူကနေထွက်လာတဲ့အမုံဝါးထဲမှာယောဂပူပါရနေတာလုံးဝနှိမ့်ပါဘူး။ less than 10% ဖြစ်သွားတယ်။အဲ့တော့ကိုယ်ကလူကမျက်နှာတက်အဲ့တော့တကယ်တော့ face mask တက်ခြင်းဒီဆူဆူ control လုပ်ခြင်းဖြစ်တယ်။ယောဂရှိတဲ့လူကနာစီတဲ့လူချောင်းဆွေးတဲ့လူကကိုဗစ်ပဲဖြစ်ဖြစ်တုတ်ကိုယ်ပဲဖြစ်ဖြစ်သူရရောသူများမရအောင်အဲ့တော့အရေးကြီးတာကို့မှာဆိုကို့မှာလဲကို့မှာလဲနှကောင်းစီတတ်ထားမယ်သူ့မှာလဲနှကောင်းစီတတ်ထားမယ်သူကသာနှကောင်းစီတတ်ထားပြီလို့ဈေးလာဝယ်ရင်သူရှိရပူကသူများယူရောက်ဖို့တော့တော်တော်လေးကို chance နေသွားပြီနော်အဲ့တော့အဲ့ဆိုမျက်နှာတွေရတယ်မဝင်ဘူးမျက်စီတွေကမဝင်ဘူးပေါ့နော်အဲ့တော့သုံးပေတော့ခွာပြီးနေပေါ့ပြီးတော့သူပြီးတဲ့ပစ္စည်းတွေခိုင်နေပေါ့လက်စားဖြစ်ဖို့ယောဂဖြစ်ဖို့နှုံတာတော့တော်တော်လေးနေပါလေလို့နော်တိတ်ပြီးတော့လဲမကြောက်ပါနဲ့လို့နော်နော်ဗီတာမင်များထပ်ပြီးတော့လွတ်ဆောင်တဲ့တာကွယ်နီးပါတယ်ဗီတာမင်နဲ့ထပ်ပြီးလွတ်ဆောင်တဲ့ကတပ်ပြီးလွတ်ဆောင်တဲ့နော်နံပါတ်1ကတော့ကိုယ်ခံအားကောင်းဖို့ပေါ့န
ဗီတာမင်ကတော့ကျွန်တော်ပြောပြပါကြီးဗီတာမင် D တောက်ဖို့လိုမယ်ဇင်းတောက်ဖို့လိုမယ် C တောက်ဖို့လိုမယ် C ဆိုရင်လည်းတနေ့ကို100 mg ပေါ့1500လေးကျွန်တော်ပြောပါဦး C ကို1000ပေါ့ဇင်းဆိုရင်တော့ 62.5 mg ပေါ့တနေ့ကို62.5 ပေါ့ဗီတာမင် D ဆိုရင်တော့ကျွန်တော်1000 unit ကနေပြီးတော့2000 unit ကိုတောက်ဖို့ပေါ့လူတုအတွက်ပေါ့နော်ကျွန်တော်ဆိုတော့ကင်ဆာရှိတဲ့လူပါ냐ကိုတောက်တာဒါတမျိုးကျွန်တော်အခုဒီကိုဗစ်အတွက်ပြောနေတာဒါကကမ္ဘာသူတင်နာပညာရှင်များလည်းပြောနေကြတာဒီပေါ့အဲ့တော့အဲ့ဆိုရင်သုံးမှုတောက်ဖို့ကျွန်တော်ကလည်းတောက်နေပါလေအဲ့ဒီသုံးမှုတောက်ဖို့ပေါ့နော်အဲ့တော့ဗီတာမင်တောက်မယ်ပြီးတော့ကျွန်တော်တို့ကလေ့ကျင့်ခန်းလုပ်ဖို့လိုပါတယ်လေ့ကျင့်ခန်းလုပ်ခြင်းကကျွန်တော်တို့ကကိုယ်ခံအားကို immune system ကိုပိုပြီးကောင်းစေတယ် general health လူရဲ့အထွေထွေကျန်းမာရေးကိုပိုပြီးကောင်းစေတယ်ပေါ့နော်အနည်းဆုံးတစ်နေ့ကိုကျွန်တော်တို့ကူးစက်မှုတဲ့ယောဂများတာလို့ရတယ်တင်းတို့ခြေတန်း1000လမ်းလျှောက်ပါလို့ပြော1000မပြည့်တော့မှအနည်းဆုံး6000နေ1000ကျောင်းတော့လမ်းလျှောက်နိုင်ရင်ကျွန်တော်မဆူဘူးပေါ့အနည်းဆုံးနေရွက်ကနေတနာကြီးတော့ကျွန်တော်လမ်းလျှောက်ကြပါကျွန်တော်ဆက်ပုံမှာဒီတိုင်းပြည့်နေ6000 9000 8000လောက်လို့ကျွန်တော်အဲ့လောက်ပဲကျွန်တော်ခြေလမ်းရတယ်ပေါ့နော်အဲ့တော့တရားတမှုကိုဖွင့်တာကြီးဆက်ပုံမှာပြည့်လို့ဆိုရင်ကျွန်တော်တနာကြီးကြတယ်ပေါ့45ပြည့်နေတနာကြီးကြအဲ့ခြေလမ်း8000လောက်ကိုကျွန်တော်လျှောက်ဖြစ်တယ်ပေါ့အနည်းဆုံးလေ့ကျင့်ခန်းလုပ်ဖို့လိုပါတယ်လေ့ကျင့်ခန်းလုပ်ခြင်းက general အထွေထွေကျန်းမာရေးလည်းကောင်းစေတယ်ကိုယ်ခံကကောင်းစေတာအိတ်ချင်းအိတ်ချင်းကအရင်ကြီးကြည့်ပါလေအိတ် immune system ကအိတ်ရေးွားတဲ့ဂျူတွေပေါ့ပို့ပြီးတော့ခံနေရရှိတဲ့အတွက်ကျွန်တော်တို့ခုနှစ်နာရီတော့ဒီနေ့ကိုနှစ်ချိုက်ဆိုအိတ်ပျော်ခြင်းပေါ့အိတ်ရတဲ့ဝင်နေပြီးတော့ကျွန်တော်တို့အိတ်မပျော်ရင်တော့လည်းမပါဘူးเนาะအဲ့တော့ကျွန်တော်တို့ဒါတွေလုပ်ဖို့လိုပါလိမ့်မယ်เนาะအဲ့တော့question တကူကတော့အင်္ဂလိပ်လိုမေးထားတယ်ပေါ့နော် today that we have 201 cases and 108 recover and 100 discharged with this death okay lodging chief ရနေရာတရားဖြစ်နေပေါ့ in this scenario can we reopen shop pharmacy เนาะကျွန်တော် gb clinic ပြန်ဖွင့်လို့ရတယ်လားအဲ့ကျောင်းတွေပြန်ဖွင့်လို့ရပြီလားအဲ့တော့ပြန်ဖွင့်တာပေါ့ lockdown ကိုကျွန်တော်ဒါအဲ့ဒီ phase like ပေါ့ကျွန်တော် phase 1 phase 2 phase 3ပေါ့ကျွန်တော်ပြောကြတဲ့ချိန်မှာယောဂဖြစ်ပွားနှုန်းကျပြီဆိုရင်တော့ယောဂဖြစ်ပွားနှုန်းတွေကျပြီနောက်ထပ်အစ်စ်ပေါ်လာတဲ့နှုန်းတိုင်းမရှိတော့ဘူးပေါ့ကျွန်တော်အဓိကတော့အာနော့ပေါ့အာနော့ဆိုတာယောဂတယောက်ကနေပြီးတော့နောက်တစ်ယောက်ကိုကူးတဲ့နှုန်းတိုင်းပေါ့အာနော့က 1% ရောက်ပြီ1ကိုရောက်ပြီပေါ့ကျွန်တော်က 2.3 မှာ 2.5 မှာဖြစ်နေတယ်1ရောက်ပြီဆိုရင်ကျွန်တော်ကဒါတွေက case level ပဲတန်းသွားပြီစက်မပွားတော့ဘူးပေါ့အဲ့လောက်ရောက်ပြီဆိုရင်တော့ကျွန်တော်ကဒီကျွန်တော်စဖွင့်လို့ရပြီပေါ့ကျွန်တော်တွတ်ထတာတွေရကျွန်တော်တွတ်ချက်ရမှကျင်လည်းမှာပေါ့အဲ့လောက်ဆိုရင်တော့ကျွန်တော်အာရဝမ်းတော့မှရှိနေပါတယ်အဲ့တော့ဒီအချိန်မှာတော့ကျွန်တော်ကအကြာကြီးပြေးထားလို့လေဒီလိုမှာစိတ်ယောဂရရပုံပဲနောက်တစ်ခုကစီးပွားရေးတွေထိတဲ့အထိပဲအဲ့တော့ပြန်တော့ဖွင့်ရမှာပဲအဲ့တော့ကျွန်တော်က social distancing ပေါ့ကျောင်းတရားခေါက်ပါလေးနေတဲ့ကိစ္စလက်စီးတဲ့ကိစ္စမျက်နှာမျက်မှောက် mask တက်လို့တာလောက်ထားပြီးရင်တော့ကျွန်တော်ဒီအချိန်မှာတော့ကျွန်တော်သိပြီးကြောက်နေလို့မရပြန်ဖွင့်လို့ရမယ်လို့ထင်တယ်အဲ့ဒီအချိန်မှာတော့ကျွန်တော်တို့တဖြည်းဖြည်းချင်းပေါ့အရေးကြီးဆုံးတော့အစားအသောက်ဆိုင်ဒီဈေးတွေကစမယ်ပေါ့နောက်ဒုတိယဆင့်ကြတော့မှကြောင်းနေလာပဲနောက်ဆုံးကြတော့မှကျွန်တော်ပြဝဲရှင်ဝဲတွေစမယ်ပေါ့အဲ့တော့ဘာသာရေးခန်းများတွေပေါ့ဘာသာရေးခန်းများတွေဘယ်တော့စမယ်တော့ဘာသာရေးခန်းများတွေကတော့ stage 2နဲ့ stage 3လောက်မှဒီများနိုင်ငံတွေကခွင့်ပြုတယ်ပေါ့ stage 3ဆိုတော့တနည်းကျွန်တော်တို့ဟိုလေပေါ့ခွင့်ပြုတဲ့ချိန်ပေါ့ကျောင်းပြဝဲရှင်ဝဲတွေပေါ့ restaurant တွေဘာတွေဒီလိုပြခွင့်တဲ့ချိန်ပေါ့အဲ့လိုချိန်ကြရင်တော့ခွင့်ပြုတယ်ပေါ့အဲ့တော့ကျွန်တော်ဆိုတော့ question ကိုပြရတော့ဒီချိန်မှာပြန်ဖွင့်လို့ရပြီလားပေါ့ဒီချိန်မှာပြန်ဖွင့်လို့ရပြီဆိုတော့ကျွန်တော်နေနေရတော့ပြန်ဖွင့်လို့ရပြီလို့ပဲကျွန်တော်ယူဆပါတယ်ပေါ့နော်ပြန်ဖွင့်လို့ရတယ်ဒါပေမဲ့ကျွန်တော်ရဲ့သတိဝိရိယတော့ရှော့လို့လုံးဝကိုလုံးဝကိုမဖြစ်ပါဘူးအစိုးရဘက်ကသတိဝိရိယလုံးဝရှော့လို့မရဘူးလူထုဘက်ကလုံးဝသတိဝိရိယရှော့လို့မရဘူးအစိုးရဘက်ကကိစ္စရှာနေတဲ့ဟာကိစ္စ tracing ပေါ့ကိစ္စရှာတဲ့ detect ပဲပြီးတော့ tracing လုပ်တဲ့ဟာအမြဲတမ်းကိုဆိုတဲ့ဟိုသတိဝိရိယထားပြီးဆက်ပြီးရှာရမှာဖြစ်ပါဒီ ratio ကပြောထားတာဘာပြောလဲဆိုတော့ကျွန်တော်ကိစ္စကို isolate လုပ်တယ် case ကို tracing လုပ်တယ်အဲ့ဒါနဲ့ကျွန်တော်ဒီယောဂမပြောက်ဘူးကွယ်ကျွန်တော်ဒီ ratio ကဘာလဲ case testing ပေါ့ကျွန်တော်ယောဂကိုဘယ်လောက်လုံးစစ်နိုင်လဲဆိုတော့ capacity ပေါ့ strong ကိုကျွန်တော်မြင့်မှုလုပ်တယ်ကျွန်တော်နိုင်ငံအနေနဲ့ကျွန်တော်မြင်လာတော့ကျွန်တော်ရဲ့ case testing ကိုဒီတဲ့ပို့လုပ်နိုင်အောင်လို့နိုင်ငံတော်တာဝန်ရှိတဲ့လူများအနေနဲ့ဆက်ပြီးဒီတဲ့လုပ်ဖို့လုပ်လို့မယ်ငါတို့နိုင်ငံမှာ200တယောက်ပဲရှိတယ်ငါတို့1900မြောက်စစ်တာကိုချိန်နဲ့နေလို့မရဘူးနောက်ဘယ်ချိန်မှာဘာဖြစ်မှန်းမဖြစ်ကျွန်တော်ရဲ့ကျန်းမာရေးစနစ်ကိုဒီတဲ့ပို့ကောင်းပြီးတော့ case testing ပေါ့လူနာတွေဖြစ်လာလို့ဆိုရင်ဒါကလည်းထောင်နဲ့တောင်းနဲ့ချိန်လူများနိုင်ငံမှာတိတ်နဲ့ချိန်စနစ်ချိန်မှာကျွန်တော်ချိန်မှာတော့အဲဆို
ကျွန်တော်ဗမာကြီးအထက်ဗမာကြီးမှာစစ်တယ်ကျွန်တော်တို့ဒီပြည်တော်မှာစစ်နေအောင်ကျွန်တော်တို့အာကျွန်တော်တို့နေပြည်တော်မှာစစ်နေအောင်အနည်းဆုံးအပြင်းနဲ့တိုင်းချစ်ရွရွကြီးတွေစစ်နေအောင်ကျွန်တော်တို့ဒါကပ္ပစတီကိုပြည့်မှုလုပ်မယ်။နောက်ယောဂစောင့်ကြည့်တာတော့ကျွန်တော်ကလုံးဝစတန်ဒေါင်းလုပ်လိုက်ပဲလို့ဗောမြန်တဲ့သတိဝိရိယကြီးစားတယ်စောင့်ကြည့်နေပုံကလူတို့တွေကလည်းဆရာပြောတယ်ယောဂဖြစ